ဘာနာနောဘင်္ဂလနဲ့ကအနုပါဌံတိပိအတိညာနဲ့မထင်လာမမြင်လာသေးကြကုန်သောယုတ်တရားနှစ်တရားတို့ကိုလည်းပဲဥပါယေနအကြောင်းဥပဒမိအဖြင့်ဥပါဌာဘိတဝအတိညာ၌ထင်လာမြင်လာအောင်ပြုလို့၍အနဝတိတာတောဟအကျွတ်အကြံမရှိကုန်စင်အောင်သာလျင် သမတိတဘအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်တင်္ဂါရှုဘသုံးတန်တဲ့သုံးတန်ထိုက်ပြီဒီလိုညွှန်ကြားထားတယ်အနိညာနဲ့မထင်လာမမြင်လာသေးတဲ့ယုတ်တရားနဲ့ကြားရရှိမယ်အဲ့ဒီယုတ်တိနန္ဒီကိုလည်းပဲအကြောင်းဥပ္ပဒမိအဖြစ်အတိညာနဲ့ထင်လာမြင်လာအောင်ပြုလို့၍ထိုယုတ်တရားနန္ဒီတို့ကိုအကျွင့်အကြံမရှိကုန်စင်အောင် အနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်တင်္ဂါရှုဘသုံးတပ်ပါဆိုပြီးဒီလိုညွှန်ကြားထားတယ်ဒီလိုဆိုရင်ယုံနာအလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်တင်္ဂါဝိပဿနာရှုရမလားမရှုရဘူးလားမေးရင်ဘယ်လိုဖြစ်မလဲရှုရတော့မယ်နော်ဒါကြောင့်ထေရရလွယ်ကူရကစရှိပါဆိုတာကတော့အာတိဂါမိကအထုတ်္စဝိပဿနာကိုအာတိစ္စပုဂ္ဂိုလ်အတွက်သာပြောနေတဲ့စကားဖြစ်ပါတယ်နော် ကဲကောင်းပြီဒီလိုဆိုရင်ဘယ်လိုရှုမလဲလို့မိတယ်မိစရာရှိတယ်အဲ့ဒီမှာ၆ဌာန၄၂ခုတတ်တာရှိတယ်ယုတ်တွေကိုမိမိကအချင်းမိွေးသိသိထပ်တာပြီးပြီလက္ခဏာရတ္တပိစုပရံပရဋ္ဌာဏီအဖြစ်နဲ့သိသိပြီးပြီဆိုတော့ရေဥစွာမျက်စိမှရှိတဲ့၅၄မျိုးသောယုတ်တွေကိုသိသိပြီးထိုယုတ်တွေရဲ့ဖြစ်ပြီးပြတ်တာကိုညာနဲ့မြင်အောင်ကြည့်ပြီးအိစ္ဆာလို့ရှုနာနကောင်တရားကိုနှလုံး၆ဌာနလုံးလှည့်လည်ရှ
马地进去了，有点阿龙哥成功比较呢，偏偏别的哥娘娘没安吉比较，你啥都去吧。比较基本的嘛，啊，梦里的偏偏别的那个没安修的，啊，别的跑古出来了都不跑，喏，把的偏偏别的嘞，有不然嘛的呀的，你梦里的哥在亏那样没？在亏比较嘛，哎哩。有的阿龙哥成功比了你在这个那在这个娘啊没成功那不所以的把路不来。他那里快比去吧我们也是满个人里面的有的阿龙哥成功登记比了这个你在这个。阿里龙他那这个是成功秀来了小他那里的那个他嘛他那这个是成功秀来了阿弥陀亚的请看家了嘛。小茶那里在那个茶茶龙马戏的有别的过阿龙成功比较的你在去吧。一茶茶马修了阿弥陀佛的过去。所以咖喱那一茶茶茶马茶的咖喱那佛的。所以有一部过的咖喱那样看一茶茶一茶茶可能阿爸有别的那个茶马茶的那个那一动产天高微博的那修法动产月你的意。咖喱那样看阿鲁班那的咖喱那样看佛的佛的可能阿爸有别的那个。那么在第一类上就看那大了看那也都能见到微博的那就把东大学那里一哦这样的这个人们不说他的眼看一直在看那个外国眼看微博看那个外国那个那也都能这类似于电笔的微博的那兄弟吧就第六年间他的哎对那一直在把有的这个去把路阿弥陀的这个广告微博过去看呢学笔的情况叫做嘛一直在有的的奥秘呢，有这啥的伟大过，有的这个你啥去了奥秘呢？多少个的伟大过，这啥都吃不消啊！把嘞，东在的帮我成功修来呢，是安地；东跑东在的帮我灭杀过来，成功没修来呢，是安地，这偏偏吃不消啊！把嘞，有的这个你啥去了？现在的安排，偏偏偏偏偏你这看你的，都包括人家民营的被多块六零四修地吧。我们现在已经开始把你的阿姨比你的阿姨谋的包括你的迷航机比了那的人是去吧。有的人的你在这个那的人可以动弹电影去吧动弹电影也敢进来的卡。那的阿姨过来标比了微博的人不能出个修来吧的。阿姨留修来的白马一直在修来白大修来又修来难修来。这来的来的修啊你留修啊没事的龙岸归国。我在这里你也在上面呢你也可能是你也可能是你把胸腔插拔了喏咖喱那如班他们的地咖喱那阿如班都出有一部过地咖喱那样咖如班有的阿哥他们的地那个那也动的这个微博的那修法动的越来越
ကာလိနယံကဗိဒါကာလိနယံကအရူပနာတယကိုသမ္မတတိလက္ခဏယေသုံးတန်ကဝိပဒနာရှုပသုံးသ၍နေလိဤယံခယုတ်တရားကိုယံခနတရားကိုလက္ခဏယေသုံးတန်ကဝိပဒနာရှုပသုံးသပြီးနေပါဆိုပြီးဒီလိုညွှန်ကြားထားတယ်အဲဒီလိုညွှန်ကြားတဲ့အတိုင်းပေါ့လေယုတ်တည်နန္တိကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတာတင်ပြီးတော့ဝိပဿနာရှိလို့ရှင်းနှမှုတော်တော်လေးရတဲ့အခါဟောအတိတ်ကနေပြုပြီးအနာဂတ်ဆုံးတဲ့အတိယုတ်တတ်ကိုလည်းအနိစ္စဖြစ်ပြစ္ဆတ်တာဘိဒ္ဒနန္တတတ်ကိုလည်းအနိစ္စရှိအလားတူပဲယုတ်တတ်ကိုလည်းဒုက္ခရှိနန္တတတ်ကိုလည်းဒုက္ခရှိအလားတူပဲယုတ်တတ်ကိုလည်းအနတ္တရှိနန္တတတ်ကိုလည်းအနတ္တရှိပါပါလေအတိတ်ကနေပြောပြီးတော့အနာဂတ်ဆုံးတဲ့အဋ္ဌိယုတ်တတ်တဲ့နန္တတတ်ကိုဝိပဒနာရှုတဲ့လူငတ်ရသစ္စတာပိဋ္ဌာနှစ်ဌာနလုံးမှာအောင်မြင်မှုရပြီဆိုရင်တော့ထိုပုဂ္ဂိုလ်ကဒီဝိပဒနာဉာဏ်ဤရင့်ကျက်အောင်သင့်တက်ပြီးတော့ဘာလို့ရလဲဒီယုတ်တဲ့နန္ဒီကငါးပုံပုံပြီးခန္ဓာငါးပါးအနေနဲ့ဝိပဒနာရှုကြည့်ပါဤတည်းမှာမိမိကစွန့်နိုင်ရင်အာရဏ၁၂ပါးအနေနဲ့၁၂ပုံပုံပြီးတော့လည်းဝိပဒနာရှုကြည့်ဓာတ်၁၈ပါးအနေနဲ့၁၈ပုံပုံပြီးတော့လည်းဝိပဒနာရှုကြည့်ထိုင်ပါလေအဲဒီလိုဝိပဿနာရှုတဲ့လုံငန်းရက်တွေကတော်တော်လေးအောင်မြင်လာပြီဆိုတဲ့အချင်းခါကြတော့ဘာလို့ရတယ်။ကျောင်းကျုံဆက်နယ်နေတဲ့ပရိစ္ဆသမုပ္ပါသဘောတရားတွေကိုလည်းဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်အဝိဇ္ဇာလည်းဖြစ်ပြအနိစ္စသင်္ခါရလည်းဖြစ်ပြအနိစ္စစသည်ဖြင့်ဒီကျောင်းကျုံဆက်နယ်နေတဲ့ပရိစ္ဆသမုပ္ပါသဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စဒီအင်္ဂါပရိစ္ဆသမုပ္ပါအင်္ဂါရက်တွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးထန်တင်ပြီးတော့ဝိပဿနာရှုအပ်ပါလေ။အတိတ်ကနေပြီးတော့ဟောအနာဂတ်ဆုံးတဲ့အတိတ်အကြောင်းတရားနဲ့အကျိုးတရားဆက်ဆက်ပြီးတော့အကြောင်းတရားဖြစ်လို့အကျိုးတရားဖြစ်ပုံအကြောင်းတရားချုပ်ငင်းလို့အကျိုးတရားချုပ်ငင်းပုံတွေကိုမြင်အောင်ရှုရမယ်အပိုင်းဖြစ်တယ်။အဲဒီလိုရှုပြီးတဲ့အချိန်ခါကျတော့မှအကြောင်းအကျိုးနှစ်ရလုံးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုဆက်ပြီးရှုရပါတယ်။ဆက်ရှုလိုက်တဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်ကတော်တော်လေးအောင်မြင်မှုရပြီဆိုရင်တော့ထိုအချိန်ခါမှာစပင်းနဲ့မှပေါ်ပြထားတဲ့တော်လေးစဉ်ရှုခွင့်ဆိုတာရှိပါတယ်။အဲ့ဒီတော်လေးစွဲရှုခွင့်ဒီကတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုရှင်းပြနေတဲ့တော်ကောင်းကြီးရှုတဲ့နဲ့လုံငန်းခွင့်ရတယ်လည်းဖြစ်ပါတယ်ရှုဖို့ရန်လဲအတေကရံဆရာတော်မြတ်ကဘုရားဟောဒေသနာကြီးကိုကိုးကားပြီးတော့ရှင်းလျားစွာတင်ပြထားပါတယ်အလားတူပဲနာမည်ကျော်ဖြစ်တဲ့ကျေးဇူးတော်ရှင်လည်းတော်ဘုရားကြီးကလည်းလင်္ကာလေးတက်ကိုသိကုန်ပြီတော့ဒီတော်လေးစဉ်ရှုခွက်တေကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်တဲ့ပုဂ္ဂိုလ်ရစီးပြန်ဖို့ညာအတွက်တိုက်တွန်းထားတယ်နော်အဲ့ဒီတိုက်တွန်းတဲ့လင်္ကာလေးကတော့အနတ္တိပဲအထင်သာရတယ်ပြေဝရတဲ့အတွက်ဒီညဘုန်းကြီးအဲ့ဒီလင်္ကာလေးရုပ်ပြီးဉာဏ်နာပရိသတ်တေကိုလည်းတိုက်တွန်းဖို့ရည်ရွယ်ထားပါတယ်နော်ဆရာတော်ဘုရားကြီးကဘယ်လိုတိုက်တွန်းထားတယ်သုဘိဟုတ်ယမှန်တာပါလို့ခန္ဓာပါရပိစ္ဆကာကယုယခုမင်းစိမ့်ရွှေစင်း၍ပြုမြင်ပိုင်ခွေနှင်းကျွေးမွေလီအရင်မရောက်တရင်မှောက်တော့နင့်တော့မပါနေလို့ရာကိုဘယ်ခါမှလိုက်နေအကြိုက်နဲ့တရိုက်ဖီလာဆက်နေပါကေဒီခန္ဓာငါးပါးတို့ရဲ့သဘောပြန်ကြည့်ပါတဲ့နော်ဘယ်လိုသဘောရှိလဲစိမ့်နေရွှေတွေကြိုက်တယ်လို့ဆင်းကြိုက်တယ်လို့ဟောစားစင်ရင်ပြီးတော့သူ့ကိုပြုမြင်ပိုင်ထွေးအယုဒိယနဲ့ကျွေးမွေးနေပေမဲ့လို့မိမိရဲ့အလိုအကြိုက်တော့သူကလိုက်သလားဆိုတော့မလိုက်ဘူးမလိုက်ပုံကိုသတော်ကြီးကဖလုံးဆက်ပြီးအမေ့ရှိတယ်ယောဝန်နုနဲ့ရှုစပွဲနဲ့တက်တဲ့ရှင်ဇောနေလှလို့လီအိုးစင်းသူကသွင်းဤခဏတရားနာပရိသတ်တွေဟုတ်လားမဟုတ်ဘူးလားလှချင်ကြတာပဲဒီမှာတည်ရောမသိခင်မှာ16နဲ့ကလေးနဲ့ရွှေရွှေစူစူတင်းနေတဲ့တော့အကုန်လုံးနေကျင်ကြတာပဲနေရတာမနေရဘူးဒီခန္ဓာကိုယ်ကြီးဒီခန္ဓာငါးပါးကဘယ်စင်းနဲ့မိမိကိုတွင်းနေတယ်လဲဒီနေ့တဲ့ဒီနေ့ဩရဲ့စင်းနဲ့ကိုသွင်းပေးနေတယ်ဒါကြောင့်ယောဝန်နုနဲ့ရှုစပွဲနဲ့တက်တဲ့ရှင်စူနင်းလှလိုလီအိုးအိုးစင်းသူကတွင်းဤမိခင်ရကွာလွန်ချမ်းသာ၍မနာရလိုတောင်းစုဆိုလီနင့်ကိုမညာပိယောဂနဲ့ခါကမငဲမိတ်ဆွေဖွဲ့ဤအနာယောဂကင်းဖို့ရတောင့်တတဲ့ပုဂ္ဂိုလ်ဒီထဲမှာများစွာပါကြပါလိမ့်မယ်နော်မတောင့်တတဲ့ပုဂ္ဂိုလ်ဆိုတာကတော့ရှင်းကျင်မှရှိမှာပါဒါပေမဲ့အနာယောဂတွေကင်းရှင်းဖို့ရအတွက်မိမိကဘယ်လိုပင်တောင့်တအတော်လဲ
ဒီခန္ဓာငါးပါးကြီးကအနာယောဂနဲ့အမြဲတမ်းမိတ်ဖွယ်ပြီးတော့ပြင်းနေတယ်။ဘာဖြစ်လို့လဲ။ဒီချိန်မှာရာထာယဟန်ကြီးကမြတ်စွာဘုရားကိုမေးတယ်။မေးမြန်းလျောက်ထားတယ်မြတ်စွာဘုရားရောဂါရောဂါဆိုတော့ဘာကိုရောဂါခေါ်တယ်လို့မေးတယ်။ထိုချိန်ကမှဘုရားရှင်ကရာထာခန္ဓာငါးပါးတည်ပြီးလေရောဂါဖြစ်တယ်လို့ပြန်ဖြေထားတယ်။ပြီးတော့ယုတ်တရားရှိရင်ရောဂါရှိတာပဲဝေဒနာရှိရင်ရောဂါရှိတယ်သင်ညာရှိရင်ရောဂါရှိတယ်သင်္ခါရရှိရင်ရောဂါရှိတယ်ဝိညာဉ်ရှိရင်ရောဂါရှိတာပဲတဲ့ပြန်ပြီးဆန်းစစ်ပြပါယုတ်တရားဒီဘက်ကဆိုပါဆိုကြပါစို့မာရကောယောဂလို့ပြောမယ်ခန္ဓာကိုယ်ကြီးကတောင်းတင်းခိုင်မာလာပြီနော်ကြောက်တွန်းကြောက်ခဲလို့ဖြစ်သွားပြီသိမ့်မာလာပြီဆိုရင်ဒီမာရကောရောဂါပြောရင်ဒီခန္ဓာအိမ်ထဲမှာဒီမာရပထဝီဓာတ်မရှိဘူးလားရှိနေတယ်ယောစီးတယ်ပေါ့နော်ယောစီးတာကခုနကကျင်ငယ်တွေလွန်နေကျင်းကြီးတွေလွန်နေပေါ့ဓာတ်တွေလွန်ကုန်ပြီယောစီးတာကိုယောဂပြောရင်လည်းဒီခန္ဓာအိမ်ထဲမှာဒီယောစီးတဲ့သဘောကမရှိဘူးလားရှိတယ်ပူရာကိုရောဂါလို့ပြောရင်ဒီပူတဲ့သဘောတည်းဒီခန္ဓာအိမ်ထဲမှာမရှိဘူးလားရှိတယ်အေးရာကိုရောဂါလို့ပြောရင်လည်းအေးတဲ့သဘောဒီခန္ဓာအိမ်ထဲမရှိဘူးလားရှိနေတယ်တွန်းကန်တဲ့တခါတလေတွန်းကန်မှုတွေကသိအားများရင်အကျော်တွေဥနှောက်ကျော်တွေပြတ်တဲ့အစင်းအစီရောက်သွားတယ်လင်းလင်းလုံးလို့ခေါ်ထမိုင်းနော်ဒီလိုတွန်းကန်တာကိုယောဂါလို့ပြောရင်လေဒီခန္ဓာအိမ်ထဲမှာတွန်းကန်တဲ့သဘာဝတွေမရှိဘူးလားရှိနေတယ်ဒါကြောင့်ဒီယုတ်တရားကြီးရထတာကောကရောဂါဒုံကြီးကိုရထတာမဟုတ်ဘူးလားဟုတ်နေတယ်ဒါကြောင့်ဒီခန္ဓာ၅ပါးဆိုတဲ့နောက်တစ်ခုညွှန်းပေါ့ဝေဒနာခံစားချက်ခံစားချက်ကိုယောဂါလို့ပြောရင်သေယောဂါဓမ္မတွေခံစားချက်တွေပြန်ထန်တယ်နော်အဲ့ဒီဝေဒနာခံစားချက်တွေဒီခန္ဓာအိမ်ထဲမှာမရှိဘူးလားရှိနေတယ်။အင်းမှတ်သားမှုကိုယောဂလို့ပြောရင်မှတ်သားမှုလည်းရှိနေတယ်။တဏှာကိုယောဂလို့ပြောရင်ဒီတဏှာလည်းဒီခန္ဓာအိမ်ထဲမှာမရှိဘူးလားရှိနေတယ်။ဒေါသကိုရောဂလို့ပြောရင်လည်းဒီဒေါသတည်းဒီခန္ဓာအိမ်ထဲမှာမရှိဘူးလားရှိတယ်။ဘာဖြစ်လို့ဒီတဏှာတို့ဒေါသတို့ရောဂလို့ပြောရသလဲ။မနောဘဒတိကနဲ့ဒီမှာဒီတဏှာတွေကသိအကောင်လာပြီဆိုလည်းမသိဘူးလားသိရပါပဲ။ဒေါသတွေသိအကောင်လာရင်လည်းမသိဘူးလားသိကြတယ်လူသားတွေထဲမှာလည်းဒီတိုင်းပဲတခါတလေဒေါသတိတ်ပြင်းထန်ရင်တချို့သိတော့တဲ့ပုဂ္ဂိုလ်မရှိဘူးလားရှိဒီဒေါသတိရောဂါလို့ပြောရင်ဒီဒေါသတရားတွေမိမိခန္ဓာအိမ်ထဲမှာမရှိဘူးလားရှိနေတယ်အတိစိတ်ဒီဖောက်ပြန်လာပြီဆိုလို့ရှိရင်လည်းမသိဘူးလားသိကြတယ်ဒီလိုဆိုရင်အတိစိတ်ကရောဂါလို့မပြောနိုင်ဘူးလားပြောနိုင်ပြောနိုင်တဲ့အချိန်ကကြတော့ဒီခန္ဓာ၅ပါးကြီးကိုကရောဂါဒုံကြီးဖြစ်နေတဲ့အတွက်ဒီခန္ဓာငါးပါးကြီးရှိနေတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုဖြစ်တယ်လဲရုပ်ဝါနုနဲ့ရှုစပွဲနဲ့တိတ္တရှင်စုံနှလှလိုလီအိုးစရင်သူကသွင်ဤဘေကယံကွာလွန်ချမ်းသာ၍မနာရလိုတောက်ဆူစိုးလိနေကိုမညာပယောကနဲ့ခန္ဓာမငဲ့မိတ်ဆွေဖွဲ့ဤခန္ဓာငါးပါးကဘေယောကအမျိုးမျိုးနဲ့အမြဲတမ်းမိတ်ဆွေဖွဲ့ပြီးတော့ပြနေတယ်မိမိအလိုအကျိုက်လိုက်သလားမလိုက်ဘူးနေနေတူညီချစ်ကြိုတိတာပရိပလအပြစ်ကွာတိချစ်စွာမယတမိတာနေစီပါဥစ္စာညတကာကိုဘေကမကွဲအတူတွဲ၍အမျက်ပြုံချုံနေရလိုလီနင့်ကိုမထောင်းနေတော့မလိုက်နေဟိုက်နင့်ခွေနင့်ကိုသိအောင်ကြမြွေခံတွင်အစာတွင်တို့တင်မင်းသူလက်ပန္နာစက်ဤသာရိတမိလေစနီးရင်မိရင်မြင့်တဲ့ပစ္စည်းတွေနဲ့မြုံမြုံပြုံမြုံနဲ့တော့အများအားမနေကျင်ကြဘူးလားနေကျင်ကြတာပဲဒါပေမဲ့လို့ဒီခန္ဓာကိုယ်ကြီးကအဲ့ဒီလိုနေခွင့်မေးသလားမမေးဘူးကြားရင်မြေတွေရဲ့ခံတွင်းတဲ့သောအစာတခုသွတ်သွင်းပြီးထက်ပြလိုက်တယ်လို့သင်မင်းရဲ့လက်ကိုလက်ဆောင်ပန္နာအဖြစ်နဲ့ဆက်တာပြီးပြလိုက်တယ်ဘလူကမေးတာလေဒီခန္ဓာ၅ပါးကပြည့်အကယ်၍ဒီခန္ဓာ၅ပါးသာထင်ရှားမရှိခဲ့ဘူးဆိုရင်ဒီသိချင်းဆိုတဲ့သဘောတရားထင်ရှားပေါ်လာမလားမပေါ်လာနိုင်ဘူးနော်ဒါကြောင့်ယောဝနုနဲ့ရှုစပွဲနဲ့တည်တည်ရှုံးစုံနှင်းလှလိုလီအိုစင်းသူကတွင်ဘေကယံကွာလွန်ချတာ၍မနာရလိုတောင်းဆုဆိုလီနင့်ကိုမညာပိယောဂနဲ့ခါကမငဲ့မိတ်ဆွေဖွဲ့၏နိနဲ့ဒုညီရှင်ကျိုးတိတာပရိပလအပြစ်ကွာတိချစ်စွာမယတမိတာနှင့်ဇီဝဥစ္စာညတကားကိုဘေခမကွဲအတူတွဲ၍အမြဲပြုံချိုးနေရလိုလီ
นิ่งโง่ไม่ยามไปนิ่งโง่ไม่เท่านิ่งโง่ไม่ไหลอบูได้เว้ยเหนื่อยให้นิ่งคุยนิ่งก็ได้เอาจำอยู่ขันด้วยสาธุโตเต็มตัวเลยปัญหาสิไล่หนีด้วยอดีตเช่นเช่นลุงเล็บว่านั่นก็สงสารมาบังยักษ์ได้เอาใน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 ยามมาด้วยเว้ยเต็มตัวเลยโอ้ขันก็โก้ไม่จบนี่เอ๋สวรรค์เจ็บ ไม่เน้นสุนทรดอดีจักรไม่บ่มีเงินว่าเงินเต็มตัวมีมาเพียงไว้บ้างมองอยู่เดี๋ยวจะจับอยู่กันได้ไหมตอนนั้นที่เพียงจีบก็เนาะที่ขันงาบาดีที่พี่พี่นี่เรนนี่จะเดียดทำมันเนี่ยพี่จีพี่จีพี่นี่จะขันยาเรนดูขันยาทำมันเนี่ยมีมีเออเอเจมาไล่บาร์เนี่ยนัดเดียดทำมันเนี่ย มันเป็นสิ่งที่ใครมาเนี่ยตระหนักเสียดีเลยอาจจะไม่เข้าใจนั่นแต่เดียดทำมันเนี่ยมีมีเออเอเจอันใดไล่บาปมันไม่ใช่เนี่ยโยกะอิโลพิลาบีโรอิโดมันเป็นบาปสิเนี่ยเราต้องด่าต่อเลยต้องด่าที่อันใดมันเป็นในเดอันนั้นด่าตัวเดียดทำมันเนี่ยการที่เราทำนี่เลยอาจจะยากที่ขันงาบาจีอโปมาอันนี้จะทำเนี่ยไม่ได้เก็บบุตรข้ามันเนี่ยไม่ได้เก็บบุตรอันนั้นทำมันเนี่ยไม่ได้เก็บบุตร งานไปดูไปอยากจะไปไม่มาไปบอกคนตัดว่าไปรู้ไปนับไปเป็นมาไปถ้าไปทำไม่ไปสนิทไปมีไปสัตว์ที่เป็นดีลุ้นส่วนนั่งเก็บไว้บ้านละตัดเดียดเดียพอบยาหมุนดันเจ้าอันเทียมมาเก็บอันเทียมมาแล้วก็ไปรู้มาแล้วไม่เนาะยามบ่นี่เนาะอันเอาอยู่มาดูรู้สุจริตว่าจุดเนาะเจ้านั่นโตอุดกุอันเป็นดีสิ่งนี่เลยที่ว่ามาดีสิ่งเนี่ยนวลกองสุจริต นี่เว้นผิวเปล่าเช่นข้ากล้ามาตัวจะอันเป็นมาสาชาวพิษสัตว์ต้องยืนเนี่ยเช่นลงตัวหรอมีมีกูพังบุญสาบุญอันเดอดีช่องนี้เดียวกูไปรู้ที่ไหนไม่ว่ามีเงินว่าเงินเทนตุอันนี้มาพิจารวิบามมองช่วยเดียวจะจับผิวเกิดตาบีมีมีกูอันเดียดผู้ยันช่องนี้เดียดีจารีติดดีกูไป นวดตั้งไงลีลูเช่นนี้เลยนะแล้วดูไปดิขันงาบาจีก็มีมีกูอดีตตั้งแต่เล่นเด็กจีนพ่อกูละพ่อแกมีมีกูอดีตตั้งแต่ดิเล่นเด็กจีนกูดึงไงมีมีกูก็อดีตตั้งแต่เล่นเด็กก้องอันเช่นเนี่ยมันมีไหมนวดตั้งไงลีลูเช่นบีรอยู่อย่าไปเฟ่บีรอยู่สู่ลูกจุ้ยแกนะเปล่ามีอะไรลายเหตุด้วยอดีตเช่นเนี่ยลุงเล็บว่าอนันต์ก็ สงสารมาบ่ายกูได้เอาใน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 ยามมาด้วยเดี๋ยวมีดูเลยโอ้ขันงาโกโก้มันโยนยิ่งใหญ่สุดแล้วจะพี่ยิ่งในสุนทรดอดีจักรกูไม่พอพี่กินว่าเกิดเห็นตัวมีมาพี่เอาไว้บ้างมองอยู่เดี๋ยวจะจับจุดกันแล้วพี่ได้ดูจุดกันแล้วเราจับเลยลายนี่ด้วยอันนี้เช่นนี้ชีวิตจะเกิดพี่นะถ้าจ๊อ ลายนี่ด้วยอันนี้เช่นนี้ลุงเล็บว่าอนันต์ก็สงสารมาบ่ายกูได้เอาใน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 ยามมาด้วยเดี๋ยวมีดูเลยโอ้ขันงาโกโก้มันโยนยิ่งใหญ่สุดแล้วจะพี่ยิ่งในสุนทรดอดีจักรกูไม่ว่ามีเงินว่าเงินเทียนตัวมีมาพี่เอาไว้บ้างมองอยู่เดี๋ยวจะจับพี่กันแล้วพี่พยายามตั้งนานกูอ่านข่าวในปีนี้สักกูพามันชุบล้อกูกับพยายามตั้งนานในปีนี้ ไม่มีโรคก็วิบัติหนึ่งยันสักกูเป็นอพมันอาจจะแต่ชูบ้านต้องตัดจับผู้ลูกอะไรบีเนาะผู้ดูเกี่ยมอาจจะยันต้องตัวร่างห่วยอบุ้งห่วยจางยืดด้วยขันยาอันเป็นก้าวเฮยเจ้าสันนิจังงามยิ่งสาดูยิ่งกันเล่นเนตติสุวรรณช่วยเบี้ยวเวียนมิวพิจามยาเวดีจับผู้ตานิกาลาดูผู้ลูกผู้ดูเกี่ยมบ่หนุ่ยค่ะ เนื้อขามาไอ้เบี้ยขามาเจ้าสันนี่เลยงานดีกว่าเจ้าจีเลยไม่ส่วนยี่กันเลยเนี่ยพี่ได้ส่วนนี่กันเลยเวลาพี่นอกจากหมูกันเลยมาลาดีบุส่วนนี้เนาะเดี๋ยวบุยันจันนี่เลยจันนี่บุบีนี่มาลาบุละนี่ละเลยได้จ้ะตัวร่างสูงเลยเดี๋ยวบุเชงกันเลยหัวบีลีเลยก็เลี้ยบุเลยก็เลยได้ละพี่ส่วนยี่กันเดี๋ยวพี่มีขันช่องมั้ยยี่กันเลยเดี๋ยวพี่มีขันช่องมั้ยส่วนมีมีกุ้งตั้มมั้ยขึ้นกองสองนี่เลยเดี๋ยวส่วนแค่จีกันเลยอ่ะบอกว่
င်ပါတော့မလားမရနိုင်တော့ဘူးသေဖို့တဖြည်းဖြည်းနိကမလားဟုတ်လားနိကလာပြီအဲ့ဒီပုံစံလေးကိုနမူနာထားပါဆိုပြီးတော့လေရီတော်ဖျားကဆွဆုံးမှထားနော်ဒါကြောင့်
พยาธนากูอาคันในปัญญาเสกุพมันชุลพุทโธไงมาอฉิณตันตัวตุรกังหวยอบุญหวยจองยีด้วยขัญญะอัปเปกะเวยะสันติจังงามิสาโตยีกาเลเนติสงหวยฤยโยเวญญุญญะชามยาเวติฏฐะพุทธานิกะลาโตตุงะกะสาจิตะปะลีနေញမပြအစဉ်ဆက်လျက်ဥပတိပင်မပြနှင်းလျက်ရောရှင်စရာမရှိပါပဲဖြာနာကြိုက်ကြယောဂဆွဲ၍နေဘဲတိတံတိသခါနှင့်တိလံသုဒ္ဓာနိကလာဤတနေ့တနေ့တော်ဝရီရှိပေါ့နော်နေ့နဲ့ညအစဉ်မပြဆက်ဆက်ပြီးတော့သွားနေတော့ဘယ်ဘက်သွားနေကြတလဲဒီမဲ့ဘက်သွားနေတယ်ဒီနေ့ကုံသွားရင်ဒီနေ့ဒီမဲ့ဘက်ပို့ပြီးတော့နိကမလာဘူးလားနိကလာတယ်ယုတ်တရားနန္တရားတွေပြည့်လိုက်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 နဲ့ပရမတ္တသစ္စာနေဘက်ကကြည့်ရင်ဖြစ်ပြနေတဲ့ဒီယုတ်နာအစဉ်တည်းကြီးတွေဘယ်ကိုသွားနေတယ်သိမဲ့ဘက်ကိုသွားနေကြတယ်သိမဲ့ဘက်ဆိုတာကတော့ဒီမှာမရဏကနှစ်မျိုးရှိပါတယ်ပရမတ္တသစ္စာဘက်ကပြောလို့ရှိရင်တော့ယုတ်နေနန္တတိခဏတိုင်းခဏတိုင်းနဲ့ဖြစ်ပြီးပြည့်နေတဲ့အတွက်ဖြစ်ပြီးသိဖြစ်ပြီးတဲ့နဲ့သိသွားတာပဲသမုဒိသစ္စာနေဘက်ကတော့ဘဝတစ်ခုမှတစ်ခုသောတည်ခြင်းတရားဒီမြဲဤဆိုတဲ့အတိုင်းတချိန်တစ်ခါတည်ခြင်းကိုတော့သမုဒိမရဏလို့ခေါ်ပါတယ်ခုဒီနေရာမှာအထွတ်အထိပ်တော့လေရောပြကဒီပရမတ္ထသစ္စာဘက်ကဖြစ်ပြီးပြည့်နေတဲ့သဘောသမုဒိသစ္စာဘက်ကတည်ခြင်းပြည့်စည်နေတဲ့သဘောဒီသဘောတရားနှစ်ခုလုံးကိုဝိပဿနာဉာဏ်ဖြင့်မြင်အောင်ရှုဖို့ရန်အတွက်ညွှန်ကြားနေပါတယ်နော်ဒါကြောင့်သူငါကသရှိသည်များလိနေခြင်းမပြအစဉ်ဆက်လျက်ဥပတိပင်မပြတဲ့လိရဲ့ပျော်ရွှင်စရာမရှိပါပဲဖြာနာကြိုက်တဲ့ယောဂဆွေ၍ဒေဝေတိတံတိသခဏ်နဲ့တိလံသုဒ္ဓာနိကလာဤအဲဒီလိုနိကလာတဲ့အချိန်ကမှမဖြစ်တည်းငါငါတကြမမနာနဲ့လောဘဒေါသအစံဖြာသမိုက်မစွာလားအတ္တမကိုဝေကမလားကျင့်ရှင်ကောအောင်ခါကမဘောအပြင်းများမှုလေးပါပေဝနိအိတဟုစိတ်မှဆွက်ကတတိချက်လို့မိမိရဲ့တဏ္ဍာမှာငါငါလို့ထောင်လွှတ်တွေ့ကြနေတဲ့မမနာတရားကြီးရှိတယ်တွင်တမေမောနေတဲ့ရာဂတရားကြီးရှိတယ်ဖြစ်စည်းလို့တဲ့ဒေါသတရားကြီးရှိတယ်စိတ်တရားကြီးမိစရိယတရားကြီးစသည်ဖြင့်ကိလေသာအငြိမ့်ကြီးရှိတယ်အဲ့ဒီကိလေသာအငြိမ့်ကြီးတွေဝေးကွာတော့အောင်သမထဘာဝနာဝိပဿနာဘာဝနာဆိုတဲ့ကမ္မထံတွေကိုစီပြန်ပြရအဲ့ဒီသမထဘာဝနာဝိပဿနာဘာဝနာဆိုတဲ့ဘာဝနာလုံကမ်းရက်တွေကိုစီပြန်ဖို့ရန်အတွက်စိတ်ကဝင်စားမှုမရှိဘူးတကယ်လည်းမစီပြန်ဘူးဒါနဲ့ပြောနေမယ်သမီးနဲ့ပြောနေမယ်ဇနီးနဲ့ပြောနေမယ်ပစ္စည်းတွေနဲ့ပြောနေမယ်အဲ့ဒီလိုပြောနေမယ်ဆိုလို့ရှိရင်တော့ဘာဖြစ်မလဲငါငါတကြွမမနာနဲ့လောဘဒေါသအစဖြာသမိမစွာလားအတ္တမကိုဝေကမလာပြင်းရှင်းกว่าအောင်ခန္ဓာမပွားအပြင်းများမူလေးပါပဲ့ဝနိအိတာဟုစိတ်မှဆွက်ကတတိတလောအပဲလေးပါးဒီဘလူအိမ်လဲနိအိမ်ပဲအပဲလေးပါးဒီဘလူရွာလဲနိရွာပဲလို့ဒီလိုစိတ်ထဲမှာဆွက်ကထားပါဘာဖြစ်လို့လဲဒီရကဒေါသမောဟမမနာအစရှိတဲ့ကိလေသာအငြိမ့်ကြီးတွေကမရဏတဏ္ဍသောအထိလိုက်ပြီးကပ်ပါလာခဲ့လို့မရဏတဏ္ဍသောဒီအကုသိုလ်သောဖြစ်ခဲ့မယ်ဆိုရင်အဘယ်လေးဘုံကိုချင်းတည်းအေကံရောက်ကြမှာဖြစ်ပါတယ်မရဏတဏ္ဍသောဒီကုသိုလ်သောဖြစ်ခဲ့မယ်ဆိုရင်လည်းကောင်းရာဒုက္ခတိရောက်ပါတယ်သို့တော့မရဏတဏ္ဍသောအခိုက်မှာချင်းတည်းအေကံကုသိုလ်သောသာဆိုရင်အတွက်ကျွတ်တင်ပြင်းစင်မှုမရှိခဲ့ရင်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးမတော်တဆအကြောင်းမှလားလို့အယောနိတော်မနတိကာရကိုအခြေခံခဲ့မယ်ဆိုရင်တော့အကုသိုလ်သောစောခွင့်ရနိုင်တယ်။ဘာဖြစ်လို့လဲ။မိမိတို့ကသားနဲ့ပြောတယ်၊သမီးနဲ့ပြောတယ်၊သမီးနဲ့ပြောတယ်၊မိနဲ့ပြောတယ်၊ပစ္စည်းတွေနဲ့ပြောမိနေကြတယ်။ဒီလိုပြောနေတဲ့ပုဂ္ဂိုလ်တွေကဒီသက်ရှိတတ်မယ်ကာမဝတ္ထုအစုစုတွေနဲ့နောက်တစ်ဖန်မတွေ့တော့ခွင့်ကျင့်ပြီးခွဲရတော့မယ်ဆိုရင်ကိုခွင့်နိုင်ပါမလား။ခွင့်နိုင်ဖို့ရင်တော်တော်လေးခက်ခဲလိမ့်မယ်နော်။ကျွန်းတင်ပြင်းစင်မှုမရှိခဲ့ရင်တော့ခွဲဖို့ရန်တော်ခက်ခဲလိမ့်မယ်ခက်ခဲတော့မဖြစ်လဲမခွဲခြင်းခွဲခြင်းနဲ့ခွဲရတဲ့အချိန်ခါမှာစိတ်ဓာတ်ကြီးကြီးလင်းမှုရှိနိုင်ပါမလားမရှိနိုင်ဘူးအကုသိုလ်သောတစ်ခုခုစောဖို့ကတော့တော်တော်လေးသိညာမနေဘူးလားသိညာနေတယ်အကုသိုလ်သောစောပြီးတော့ဘဝကိုအဆုံးသတ်သွားခဲ့ရမယ်ဆိုရင်တော့အပယ်လေးပါးကမိတ်ဆွေကျွန်တော်တို့ရှိလာပါဆိုပြီးတော့လှမ်းပြီးဖိတ်ခေါ်နေလိမ့်မယ်နော်ဒီတော့အမေမင်းကြီးမှလွတ်မြောက်ခြင်းနဲ့ဆိုလို့ရှိရင်ဘာလို့ရမလဲ
ဖယားသာသနာနဲ့ခုအချိန်ခါမှာမိမိတို့ကဒုက္ခရနေတဲ့အချိန်ခါဖြစ်တယ်။အဘယ်သာသနာဝစီရဲ့ဒုက္ခကြီးမှလွတ်မြောက်ရလွတ်မြောက်ကြောင်းဖြစ်တယ်။ကောင်းမှုကုသိုလ်တွေကိုလည်းကြင်ကြံကြွက်ကိုဝမ်းမြောက်အထုတ်မယ်ဆိုရင်အခွင့်ကောင်းကြီးတွေမရနိုင်ဘူးလား။ရနိုင်တယ်။ဒါကြောင့်ဖယားသာသနာကုအခါ၌ပညာစကုဖမန်ရှုလို့ဥဒုငိမအထိန်တန်သောသုရကံဝေအပုံွေကြောင့်ဤသွေခဏ်ညာအဘေကဝေတစ္ဆနေကြငမင်းစရောဤကလည်းနဲ့တင်းစုံဝဲ၍ပြောဝဲမြူမြရှံမယာပဲတိကြဘုဒ္ဓဏိကလာသူသူငါကသာရှိသမျှဤနည်းညံ့မှပြအစဉ်ဆက်လျက်ဥပတိပင်မပြနှင်လျက်ပြောရှင်စရာမရှိပါပဲဖြန့်နာကြိုက်ခဲယောဂသွေ၍ဒီဘွဲတိတန်တိစ္ဆကံနှင့်တိလန်သောဏိကလာ၏လူရနတ်ယွာထဲပြမနှင့်မဟာဒုက္ခနိဗ္ဗာန်သို့ရှိဝမေကင်းသင်မောယင်းဖြင့်သောလျေကခိုးရောက်ရလိုမူထိုထိုပုံညာကုသလကိုနိညာမဲ့စေလုံးလာသဲလိုလူရနတ်ယွာအထက်မြမဆိုတဲ့ဒီဘုံလေးကိုရောက်ခြင်းနဲ့ဆိုရင်သို့မဟုတ်နိဗ္ဗာန်ကိုရခြင်းနဲ့ဆိုရင်ဘာလို့ရမလဲထိုထိုပုံညာကုသလကိုနိညာမဲ့စေလုံးလာသဲလိုထိုလိုလူပြည်ယောက်ျောင်း၊နတ်ပြည်ယောက်ျောင်း၊မြမပြည်ယောက်ျောင်း၊နိဗ္ဗာန်ယောက်ျောင်းဖြစ်တဲ့ကုသိုလ်ကောင်းမှုတွေကိုနိညာမစဲလုံးလာတဲ့ပြီးကြိုးစားအထုတ်ပါတဲ့။မိမိရော့ရော့ပေါ့ပေါ့ဆဆနဲ့နေမယ်ဆိုရင်လူပြည်၊နတ်ပြည်၊မြမပြည်၊နိဗ္ဗာန်ဆိုတဲ့ထိုထိုသုခတိကောင်းတဲ့သုခတိတွေကိုရောက်နိုင်ပါမလား။မရောက်နိုင်ဘူး။ဒါကြောင့်လူရနတ်ရွာထဲပြမနဲ့မဟာဒုက္ခနိဗ္ဗာန်သို့ရှင်းဝမင်းကြီးသင်မောရင်ဖြင့်ဆောလင်ကတ်ကိုရောက်ရလိုမူထိုထိုပုံညာကုသလကိုနိညာမဆဲလုံးလာသဲလောယုံကလစွာသာသနာနှင့်နိမမရွေယခုထွေပြီမိမိမုံမုံနိမယုနှင့်စီဥထောဘရတတတ်ကိုအမြတ်တခုမှမရှိဘဲရွာသူဝဲမိုက်မစင်ကြိုက်တော့အမြိုက်တရားနှင့်ရှောင်းရှား၍ငါဘအာယုံမစင်ဘုကိုဆုံဆုံမဲ့မဲ့မနှစ်သက်နှင့်ဆရာတော်ကြီးကဥပမာလေးပေးထားတဲ့သိကောင်းပါတယ်နော်အမတန်ကြုံခဲ့တဲ့ဘုရားသာသနာနဲ့အခုခါမှာကြုံနေပါပြီအဲဒီလိုကြုံနေတဲ့အပိုင်းလေးမှာဘာဖြစ်လဲရွာသူတို့ရဲ့ဝတ်တွေကမစင်ကြိုက်ကြတော့ဝတ်တွေကတော့မစင်မကြိုက်ကြဘူးအဲဒါရွာသူဝတ်မိုက်တွေမစင်ကြိုက်တယ်လို့သင်ကလည်းအမြိုက်တရားလို့ခေါ်ဆိုအပ်တယ်နိဗ္ဗာန်ကိုရှောင်ရှားပြီးရွာသူဝတ်မိုက်တွေကစီဥထောဘရတ္တတကြတော့မကြိုက်ဘူးမစင်ကြတော့အမတန်ကြိုက်တယ်ဘယ်နဲ့တကကြီးတွေဟုတ်ကြတာမဟုတ်ကြဘူးလားမနဲ့မနဲ့တကကြီးတွေကပါကြိုက်တယ်ဟမ်အဲ့ဒါဘုန်းကြီးကတကကြီးတယောက်ကိုမေးဘူးတယ်မေးဘူးတော့တကကြီးကသူကပါပြောလဲဆိုတော့သူကသက္ကတတော့တပြည့်တော်တော့နှစ်ခုလုံးကြိုက်တယ်ဗျာတဲ့ဟောဘယ်နဲ့တော့တကကြီးတွေကနှစ်ခုလုံးကြိုက်တယ်လားတစ်ခုတည်းကြိုက်လားဟမ်စီဥထောဘလည်းကြိုက်တယ်မစင်လည်းကြိုက်တယ်ဗျာတဲ့သူကတော့ပုံဝင်လင်းလင်းပဲရှောက်သွားတယ်နော်ဒါကြောင့်စီဥထောဘနဲ့ဥစ္စံတို့အမြိုက်နိဗ္ဗာန်နဲ့တွေ့ပါတယ်အာယုံ၅ပါးကာမဂုဏ်တရားတွေနဲ့မစင်ဘုံကြီးနဲ့တွေ့တယ်မစင်ဘုံကဘယ်ကိုရောက်အောင်ပို့မလဲအမေလေးဘုံရောက်အောင်ပို့မယ်စီဥထောဘရတ္တတတ်တွေနဲ့တွေ့တဲ့အမြိုက်နိဗ္ဗာန်တရားတော်မြတ်ကြီးကဩနာတယဒုက္ခဘိမှလွတ်အောင်ထုတ်ဆောင်ကတင်ပြင်မယ်ဒါကြောင့်ယုံကဲလှဇာသာသနာနှင့်နိမမယွေယခုတွေ့ပြီမေမေမူမူနိမယုနှင့်စီဥထောဘရတတတ်ကိုအမြတ်တခုမှမရှိပဲရွာသူဝဲမိုင်းမစင်ကြိုက်တော့အမြိုက်တရားနှင့်ရှောင်းရှား၍ငါဘာအယုံမစင်ဘုံကိုဆုံးဆုံးမဲ့မဲ့မနှစ်သက်နှင့်ခင်းမြဲအပြာတင်တော်သွားဝဲပြတ်တပွဲဟုညံကျဲသလောက်အပြစ်ကောက်၍ကြောင်ကြောင်မြင်ကြသမင်းများကိုတိကြပုံအောင်အရာချောင်းတို့ဣဆောင်တကုတော်တော်ဆို၍မဖို့မနှောင့်အရာချောင်းမှအပေါင်းဒုက္ခကိလောရာဟုဗုဒ္ဓရွှေနှုတ်ကြကမုံမှလစ်ထုံမြွတ်ကြမိန်တော်ထားသည့်နေငါနှင်းတွေ့ခြင်းတို့သည်တော်ကြီးဆုံးမှတတ်တယ်အဲ့မှာတော်တော်ဆို၍ဆိုတာပါပါတယ်နော်ဘာပြောရလဲဒီခန္ဓာ၅ပါးယုတ်တရားနဲ့တရားတွေကိုကြည့်ပြီးတော့အနိစ္စတောဒုက္ခတောရောဂတောကန္တတောသန္တတောအကတောအဘာဒတောစသဖြင့်ဒီလိုရှုရမယ်ရှုွက်တွေပြောထားတယ်။အဲဒီရှုွက်ကလေးတွေကိုဘယ်မှာရှုရမလဲဆိုတော့တောကောင်းရိပ်မြောင်သံဃန်းကြောင်မှာသွားပြီးရှုစမ်းပါတောတဲ့တောင်းတဲ့တကူကြီးတကားရအနေပြီးတော့နော်
ောင်းတန်ကလေးမှာဒီခန္ဓာငါးပါးယုတ်တရားနဲ့တရားတို့ရဲ့ဖြစ်ပြီးပြဒါကုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ဖြစ်ခြင်းဖြစ်ခြင်းဖြစ်အနိစ္စခန္ဓာရတဲ့သဘောဒီကုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခမပြည့်စုံပဲအကျင့်ခဲအခိုင်အမာနှစ်သာရအဖြစ်ဒီလေအတ္တမဟုတ်တဲ့သဘောတရားတွေကိုနည်းနည်းမြင်အောင်ကြည့်ပြီးအနတ္တလို့ရှုပါစသဖြင့်ဒီလိုညွှန်ကြားထားတယ်ဟဲ့ဒီနေ့လေတရားဆက်ပြီးနာကြအောင်နော်မနေ့ကခဏလေးပါပြုံးပါယုတ်တရားတွေတိုင်းခဏ၃ပါးနန္တရားတွေမှာခဏ၄ပါးပြုံးမှပရမတ်တို့ဉာဏ်မြင်ဆိုင်မယ်ပရမတ်တို့ဉာဏ်အမြင်ဆိုင်မှအနတ္တလက္ခဏာထင်ရှားမယ်ဆိုတဲ့အကြောင်းပြောခဲ့ပါတယ်နော်ဒီနေ့တော့ဝိပဿနာအပိုင်းစဖို့ရည်ရွယ်ထားပါတယ်ဒီတော့ဝိပဿနာရှိတော့မယ့်ယောဂီပုဂ္ဂိုလ်ကအခုလိုအတိတ်နာကမေသဗ္ဗံကာလသုံးပါးဣဇ္ဇဒအပိဋ္ဌသာနာနှစ်ပါးအတွင်းမှာတည်ရှိတဲ့မြုပ်တရားနံတရားအကြောင်းတရားအကျိုးတရားတွေကိုစနစ်တကျသိသိထပ်ထပ်ပြီးပြီဆိုရင်တော့သူပုဂ္ဂိုလ်သည်ဝိပဿနာကုထိုင်ပါတယ်။အဲဒီအနာဂတ်ရှိတဲ့အပိုင်းမှာကတော့ကံဉာဏ်အကြောင်းလည်းရှိပုံကိုခွန်ကြီးလည်းခဏခဏဟောခဲ့ပါတယ်။အဲဒီခဏခဏဟောခဲ့တဲ့အတိုင်းဒီကံတရားတွေအကြောင်းလည်းရှိတတ်တဲ့သဘောကအားကောင်းတဲ့ကံဒီအားနွယ်တဲ့ကံကိုဖြည့်စည်လွှမ်းမိုးပြီးတော့အကျိုးပေးနိုင်တဲ့စွမ်းအားရှိခြင်းကြောင့်ဖြစ်ပါတယ်။ဒီတဲ့ကိုစွမ်းအားရှိတာကတော့ကံကိုကုန်စည်တတ်တဲ့ကံမြက်ခရကံလို့ခေါ်ဆိုအပ်တဲ့ဝိပဿနာကံဒီဖြစ်ပါတယ်။ဒီဝိပဿနာကံဒီကရင့်ထက်လာလို့အရတ္တမအရတ္တဖို့အထိစိုက်ခဲ့မယ်ဆိုရင်အကျိုးပေးနိုင်တဲ့စွမ်းအားရှိနေတဲ့ကံဟူသမျှအလုံးကုန်သွားတယ်။ဒါကြောင့်ကံညင်တတ်တဲ့လုပ်ငန်းဖြစ်ပါတယ်နော်။အဲ့ဒီလိုကံကုန်အောင်ကျင့်တဲ့ကျင့်တဲ့အပိုင်းမှာဝိပဿနာကုထောမဲ့ယောဂီပုဂ္ဂိုလ်သည်မိမိရဲ့ယုံနာတန်တာအစင်မှတည်ရှိနေတဲ့ယုတ်တရားနန္တရားတွေကယုတ်တရားကစာရည်ဖြစ်စေနန္တရားကစာရည်ဖြစ်စေမိမိလလကူကူသိသိလို့ရရှိတဲ့ယုတ်တရားနန္တရားကစပြီးတော့ဝိပဿနာကုနိုင်ပါတယ်ဣဇ္ဇဒဗိဒ္ဓနှစ်ဌာနလုံးမှာယုတ်တရားနံတရားတွေကိုသိသိထားပြီးဖြစ်တဲ့အတွက်လဲဝိဒ္ဓကနေစပြီးတော့ဝိပဿနာရှုလို့ကလည်းရှုနိုင်တယ်ဣဇ္ဇဒကစပြီးဝိပဿနာရှုလို့ကလည်းရှုနိုင်ပါတယ်သို့တော့ဣဇ္ဇဒခန္ဓာ၅ပါးတည်းတည်းကိုဝိပဿနာရှုနေုံမျှဖြင့်မဉဏ်တို့မဆိုင်နိုင်ဘူးဝိဒ္ဓခန္ဓာ၅ပါးတည်းတည်းကိုဝိပဿနာရှုနေုံမျှဖြင့်လည်းမဉဏ်မဆိုင်နိုင်ဘူးဒါကြောင့်ယံခာဣဇ္ဇဒခန္ဓာ၅ပါးကိုယံကဗိဓာခန္ဓာ၅ပါးကိုလက္ခဏာရေး၃တန်တလက်စီသင်္ကာဝိပဿနာရှုရမယ်ဒီစည်းကမ်းကိုတော့မှတ်ထားပါနော်အဲဒီစည်းကမ်းအတဲ့ယောဂီပုဂ္ဂိုလ်ကယုတ်တရားတွေကစရွေဖြစ်စေနန္တရားကစရွေဖြစ်စေဣဇ္ဇဒကစရွေဖြစ်စေဗိဓာကစရွေဖြစ်စေတို့ယုတ်တရားတို့ရဲ့ဖြစ်ပြီးဖြစ်နေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုရမယ်ဖြစ်ချင်းပြချင်းဖြစ်အနိစ္စခန္ဓာရတဲ့သဘောဒီကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုရမယ်မပြည့်စုံပဲအကျင့်ခဲအခိုင်အမာနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှိပါအဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တလက်စီတင်ပြီးတွင်နေကြီးယုတ်တရားတွေကိုရှိလိုက်လို့အာရကျင့်နှံ့မှုရတဲ့အခါငန်းတရားတွေကိုပြောင်းပြီးတော့လဲအလားတူအနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးတန်တလက်စီတင်ပြီးတွင်နေကြီးဝိပဿနာရှိပါပါတယ်အဲဒီလိုဝိပဿနာကျလို့အာရကျင့်နှံ့မှုရလာပြီဆိုရင်တော့ယုံနာနှစ်ပါးဤကနေပြီးတော့ငါးဘုံပုံပြီးတော့ခန္ဓာငါးပါးဤနေတဲ့ဝိပဿနာရှုနိုင်ပါတယ်။ဥပမာဆိုကြပါစို့ခွန်ကြီးတို့။ဓမ္မဇာဏတရားတွေရှိတယ်ဆိုကြပါစို့။မနောဓာရီအဝဇံဇောအကျင့်များစွာဖြစ်တဲ့အဲ့ဒီဇောတွေမှာပရိက္ခာဥပ္ပဇာအနုလုံကုဋ္ဌရဘုအမြင်ရနေတဲ့ကာမဝဆရဇောတွေ၄ချိန်လောက်၃ဘုံ၃ချိန်လောက်ပါတတ်ပါတယ်။အဲ့ဒီဇောဒီဇောပြည့်တဲ့အချိန်ကမှပရမဇာဏတရား34လုံးဆိုတဲ့ပရမဇာဇောစိတ်စိတ္တိတဲ့အကျင့်များစွာဆက်တဲ့ဖြစ်တတ်ပါတယ်။အဲ့ဒီဖြစ်နေတဲ့စိတ်တဲ့ခဏတိုင်းစိတ်တဲ့ခဏတိုင်းမှာခန္ဓာ၅ပါးပါတယ်။အဲ့ဒီတော့ဒီဇောတစ်ခုပဲဆိုကြပါစို့။ဒီဇောဒီဒီဟရိယဝတ္ထုရောကိုမိတိဖိတော်ပြီးဖြစ်ပေါ်နေတဲ့အတွက်ဟရိယဝတ္ထုဆိုတာဘာလဲလို့ဓာလီပါဖန်ပြီးစိတ်လိုက်တဲ့အချိန်ကမှဟရိယဝတ္ထုမကလအမှုန်နေတာအတွက်ဒီကလအမုံတွေကိုတက်ခွဲလိုက်တော့ခရိယတတကကလကာယတတကကလဘာဝတတကကလစိတ္တဇအထကလဥဒ္ဒဇအထကလအဟာရဇအထကလဆိုပြီးယုတ်ကလအမျိုးအစား၆မျိုး
ယုတ်အမျိုးစား54မျိုးတွေ့အဲ့ဒီ54မျိုးသောယုတ်တွေနဲ့ယုတ်တွေကရူပခန္ဓာသဏ္ဍာန်တရား34လုံးနဲ့မှာဝေဒနာပါတယ်ဒီဝေဒနာကဝေဒနာခန္ဓာသိညာကသိညာခန္ဓာဉာဏ်နဲ့စေတသိက်31လုံးကသင်္ခါရခန္ဓာအသိစိတ်ဝိညာဉ်ကဝိညာဉ်နဲ့ခန္ဓာဆိုပြီးဉာဏ်စိတ်တဲ့ခန္ဓာအတိုင်းစိတ်တဲ့ခန္ဓာအတိုင်းမှာခန္ဓာ၅ပါးခန္ဓာ၅ပါးခန္ဓာ၅ပါးရှိကြပါတယ်အဲ့ဒီခန္ဓာ၅ပါးတွေကိုမိမိတို့ကသိသိချာချာစနစ်တကျဟောယုံနာသိသိချင်းအပိုင်းတက်ကစနစ်တကျသိသိရတယ်ကိုလိုဝိပဿနာပဲရောက်လာပြီဆိုလို့ချင်းလေအဲ့ဒီခန္ဓာ၅ပါးဒီနဲ့အဲ့ဒီဇာနာဓမ္မပတ္တိဝိသိအတွင်းရှိတဲ့ဒီဇာနံတရားတွေကိုရှုတော်မယ်ဆိုရင်ဒီအာနာပါနပရိဘကနမိတ်ကိုပေါ်အောင်ပြန်ပြီးတော့ရှုရအာနာပါနပရိဘကနမိတ်ကိုအာယုံယူပြီးတော့ပရမဇန်သမာဓိကိုပြန်ဝင်စားရတယ်။ဒီပရမဇန်သမာဓိမှာထားတဲ့အချိန်ခါအဲ့ဒီမိယာဝုဒ္ဓယောတတ္တကိုအာယုံယူပြီးတော့အနိစ္စလို့ရှုရတယ်။ဝေဒနာတတ္တကိုအာယုံယူပြီးတော့လည်းအနိစ္စ၊သင်္ညာတတ္တကိုအာယုံယူပြီးတော့အနိစ္စ၊သင်္ခါရတတ္တကိုအာယုံယူပြီးတော့အနိစ္စဝိညာဉ်တတ္တကိုအာယုံယူပြီးတော့လည်းအနိစ္စဆိုပြီးတော့အဲ့ဒီဇာနသမပါတိဝိသိအတွဲမှာတည်ရှိတဲ့ဉာဏ်သောစိတ်တဲ့ခဏတိုင်းစိတ်တဲ့ခဏတိုင်းမှာခဏငါးပါးခဏငါးပါးမြင်အောင်ကြည့်ပြီးတော့ယုတ်တတ္တကိုဒုယုံပေါ့ဝေဒနာတတ္တဒုယုံပေါ့သိညာတတ္တဒုယုံပေါ့သင်္ခါရတတ္တဒုယုံပေါ့ဝိညာဉ်တတ္တဒုယုံပေါ့အဲ့ဒီလိုဝိသိတစ်ခုအတွဲမှာရှုရပါတယ်အဲ့ဒီလိုငါးပုံပုံပြီးရှုတဲ့စနစ်ကိုတော့ခဏငါးပါးနီးလို့ခေါ်ပါတယ်အဲဒီလိုယုံနာနှစ်ပါးဒီခန္ဓာငါးပါးဒီဖြစ်ဣဇ္ဇတဗိဒ္ဓသန္တာနှစ်ပါးအတွင်းမှာဝိပဒနာတွင်တွင်ကြီးရှုလို့ကျင့်တ်ဖို့ရပြီဆိုရင်ဟောအတိတ်မိမိရှုလို့ရနိုင်သမျှအတိတ်ပေါ်ဥပမာအတိတ်၅ခုလောက်ရှုနိုင်ရင်ထို၅ပစ္စမအတိတ်ကနေစပြီးတော့အနာဂတ်ဆုံးတဲ့အထိအတိတ်ဆက်ဆက်မှဒီပစ္စုပ္ပန်ပစ္စုပ္ပန်မှဒီအနာဂတ်ဆုံးတဲ့အထိယုတ်တတ်တဲ့ကိုဝေဒနာတတ်တဲ့ကိုသိညာတတ်တဲ့ကိုသင်္ခါရအတ္တကိုဝိညာဉ်တတ္တကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတလက်စီတင်ပြီးတွင်တွင်ကြီးဝိပဿနာရှုရပါတယ်။အဲဒီလိုဝိပဿနာကျင့်လို့အာရကျင့်တ်ဖို့ရတဲ့အချိန်ခါမှာနောက်ထပ်မရှုလျင်မဖြစ်တဲ့ရှုတဲ့ရှုတိုင်းတဲ့လက္ခဏာတစ်ပါးရှိတယ်။အဲ့ဒါကတော့အတုပဘာဝနာဖြစ်ပါတယ်။အတုပဘဝိတ္တပါရဂတဗဟာနာယဟောမေဂိယသုတ်တံမြတ်မာမြတ်စွာဘုရားညွှန်ကြားထားတယ်ဟန်တို့အတုပဘာဝနာကိုပွားပါရာဂတဗဟာနာယရာဂကိုတိုက်ပြရန်အတွက်အတုပဘာဝနာပွားပေးပါဆိုပြီးဒီလိုဘုရားဟောထားတယ်။အဲ့ဒီအတုပဘာဝနာရှုခက်ကတော့သမထဘိုင်းရှုခက်ဝိပဿနာဘိုင်းရှုခက်ဆိုပြီးနှစ်မျိုးရှိပါတယ်။ဝိပဿနာဘိုင်းမှာကတော့ဇံကိုလိုလားတောင့်တလို့အတုပဘာဝနာကမ္မထံစီးပြန်းတော့မယ်ဆိုရင်တော့လိင်တူအလောင်းကောင်တစ်ခုရွေးချယ်ရတယ်။ဒါကအဝိညာဏကအတုပလို့ခေါ်တဲ့အတုပရှုခွက်ဖြစ်ပါတယ်။သက်မဲ့အလောင်းကောင်ကိုအာယုံပြီးရှုတယ်။ပရမဇန်သမာဓိကိုလိုလားတောင့်တလို့ရှုခဲ့မယ်ဆိုရင်လိင်တူအလောင်းကောင်တစ်ခုရွေ့ကျယ်ရတယ်။အမျိုးသားယောဂီကအမျိုးသားအလောင်းကောင်အမျိုးသမီးယောဂီကလည်းအမျိုးသမီးအလောင်းကောင်တစ်ခုကိုရွေ့ကျယ်ပြီးတော့ဒီအလောင်းကောင်နဲ့တင်းရှိနေတဲ့ယုံရှားဆက်စပ်ပွဲတစ်ပတ်ကိုအာယုံယူပြီးတော့ယွန်းစရာယွန်းစရာသို့မဟုတ်ပฏิကူလပฏิကူလလို့ဒီလိုရှုရတယ်။အတုပအတုပလို့ရှုလည်းရပါတယ်နော်။အဲဒီလိုရှုလိုက်တဲ့အချိန်ကမှတော့အလောင်းကောင်ရဲ့ယွန်းရှာဆက်စုပ်ပွဲအာယုန်နဲ့ဘာဝနာစိတ်ကညှောစွာကပ်ပြီးတည်သွားပြီဆိုရင်ထိုသမာဓိကိုဆက်လက်ထူထောင်ခဲ့တော့မကြမ်းမီအချိန်ကာလအတွင်းမှာဝိတ္တဝိသရပိဋိဒုက္ခဧကဂရခေါ်တဲ့တဏှာငါးပါးတို့ထင်ရှားလာပါလိမ့်မယ်။ဒါပေမဲ့ဒီရှုခွက်ကအများအပြည့်တော့ဘုန်းကြီးတို့သင်ပြတာကတော့ခုလိုအာနာပါနသရုတ်တာသမာဓိစိုက်အောင်သမာဓိထူထောင်ထားနိုင်တဲ့ယောဂီဖြစ်ခဲ့ရင်အာနာပါနသရုတ်တာသမာဓိကိုတဖန်ပြန်ပြီးတော့ထူထောင်ခိုင်းပါတယ်။ထိုသရုတ်တာသမာဓိမှလင်းအောင်ကြီးများတစ်ဖက်ဖြတ်ထွက်လာတဲ့အချိန်ခါကျတော့မှထိုသရုတ်တာသမာဓိမှထပ်ပြီးထိုလင်းအောင်ကြီးအကူကြီးဖြင့်မိမိမြင်ခဲ့မှုတဲ့ဒီအတုပလင်းတူအလောင်းကောင်တစ်ခုကိုဒီအလင်းအောင်ကြီးအကူကြီးနဲ့ထိုးဆိုင်ကြည့်ပြီးတော့ထိုအလောင်းကောင်ရဲ့ယွန်ရှာဆက်စုပ်ပွဲအတုပအထင်အရကိုညာနဲ့မြင်အောင်ကြည့်ပြီးတော့ရှုခဲ့ရင်တစ်ထိုင်အတွင်းမှာပဲပထမဇန်သမာဓိဆိုင်အောင်ရှုနိုင်တယ်။ဘာဖြစ်လို့လဲ။ရှင်းရှင်းအာနာပါနသတိသမာဓိဘာဝနာတို့ကနောက်နောက်အတုပဘာဝနာအာ
อาจิตมิยาอุปนิเทศอัตติภิญญ์จิตุปิเนอัตตะไทอัตเวมาลุละกุกุดีอัตตุปะภาวนากรรมฐานကိုသိပြန်လို့ရရှိခြင်းဖြစ်ပါတယ်အဲ့ဒီအတ္တုပဘာဝနာကိုလည်းဘုရားရှင်ကရာဂတဘာဟာနာယရာဂကိုပယ်ဖို့ရန်အတွက်ရှုပါသုံးတပ်ပါဒီလိုတိုက်တွန်းထားတယ်တိုက်တွန်းထားတဲ့အခါကျတော့ဒီအတ္တုပဘာဝနာကရာဂကိုတိုက်ဖြတ်နိုင်တဲ့လက်နယ်ကောင်တစ်ခုမှန်တော်လဲ อัตตุปะภาวนาที่เดี๋ยวต่อสิตราโลไม่เสียอาชีพไอ้นี่อาชีพเนี่ยปัดไปแล้วดีเหมะเนี่ยมะกาบุญญังก็อโลชื่อได้สิทธิ์ดาไม่หอบเป้รากะก็ตะแกต่ายผิดขึ้นเลยส่วนเนาะดีปုံซันอันต่ายไม่อยู่เป้วิปัสสนาไปจ้ะรอปုံซันตะမျိုးเปี้ยงชื่อว่ะวิปัสสนาไปมาปုံซันตะမျိုးเปี้ยงชื่อเลยสรากะดากูပြောแก่อ่ะอวิญญาณะก็ตะแมอัตตุปะเนาะ အဲ့ဒီတမေအတုပကိုပဲဝိပဿနာပိုင်းကြတော့ပုံစံတစ်မျိုးပဲပုံပဲပဲနိလအဖြစ်ပြောင်းရှိရတယ်။သောအိမမေဝကာယဥပါဒံဟရတိအယံဘိခောကာယဧဝံဓမ္မဧဝံဘဝိဧဝံအနတိတောတိ။သောထုယောကဝသရယံတောတိ။အိမမေဝကာယဣမိမိယရူပကာယခန္ဓာကိုယ်ကြီးကိုပဲတည်း။အယံဘိခောကာယဣငါယရူပကာယခန္ဓာကိုယ်ကြီးသိလည်းပဲ။ เอวันธรรมอีกะตุติจินตบอเตยะชีเอวันภาวีอีตุติจินตบอเตยะติมะชุเอกันဖြစ်ပင်လိမ့်မယ်။ယံမိကောကယောเอวันธรรมเอวันภาวีเอวันอนัตติတောเอวันอนัตติတောဤကဲ့သို့သောတိจินตบอเตยะကိုမကျော်လွန်မလွန်မြောက်နိုင်ပေ။ဣတိဤသို့လည်းဥပါတံဟရတိညာဖြင့်ရှေ့ရှုကတ်ဆောင်၍ကြည်။ อัตตุปะภาวนาตาก็อวิญญาณะก็อัตตุปะภาวนาตมตะไปชุกะก็ฌานကိုလိုလာတောက်တာလို့ရှုလိုက်အတွက်လိန်တူအလောင်းကောင်ကိုရွေးချေရတယ်။ဝိပဿနာပဲရောက်လာပြီဒီလိုဖြစ်နေတော့ဘုရားရှင်ကအာဒီနဝနုပ္ပတနာလို့ခေါ်ဆိုအပ်တဲ့မိမိခန္ဓာအိန္ဒြဘခန္ဓာအိန္တို့ရဲ့အပြစ်ကိုမြင်အောင်ကြည့်တဲ့လုပ်ငန်းခွင့်ဖြည့်ချင်းကြောင့်လိန်တူလိန်မတူရွေးချေ อัตตุปะอลังกองตะคู่ก็ตื่นไปส่วนทุกอัตตุปะอลังกองมาย้อนชาสัตตุกะปริกุละตบะก็ญาณเนี่ยมีอ่อนจิไปแล้วญาณเนี่ยมาย้อนชาสัตตุกะปริกุละตบะก็บวบๆจิถิ่นแล้วได้อไผ่มาฌานยะนี่อธิอ้าไม่ทุบดอกเว้ยงาแล้ตุหลุเว้ยเตบิดีหลุย้อนชาสัตตุกะตบะเอกันผิดอ่ะเลยมั้ยลูกมิมิเตนิเนี่ยปုံก็ญาณเนี่ยกัดส่งไปจิบา အဲ့ဒီလိုကတ်ဆောင်ပြီးကြည့်လိုက်တဲ့အခါမိမိသင်နေတဲ့ပုံမှလည်းယွန်းရှာဆက်စုပ်ွယ်အတုပအချင်းရကိုညာနဲ့မြင်အောင်ကြည့်ပြီးတော့ယွန်းစရာလို့ဖြစ်စေအတုပအတုပလို့ပဲဖြစ်စေရှုပါတဲ့အဲ့ဒီရှုနည်းကတော့လိန်တူသည်လိန်မတူသည်ရွေးချယ်ခွင့်မရှိဘူးအစ္စဒံတလက်ပရိဒတ်တလက်ရှုပါတယ်ပရမဗိဒအလောင်းကောင်ရဲ့ယွန်းရှာဆက်စုပ်ွယ်အတုပတဘောကိုညာနဲ့မြင်အောင်ကြည့်ပြီးမှဒုတိယမိမိရဲ
ပြည့်ပြီးတော့ရှုရတယ်ရှုခဲ့ဖြစ်ပါတယ်ဒီရှုခဲ့ကိုမြတ်စွာဘုရားဒီဘေတုတ္တံမှာသင်ကြားပေးခဲ့တယ်လို့မြင်ရင်တော့သင်ကြားတဲ့နာမည်ကျော်ဖြစ်တဲ့သီရိမာရဲ့ဇာဘနအခန္ဓာဆိုကြပါစို့နော်သီရိမာရဲ့အလောင်းကိုစံထားပြီးတော့ယဟန်ယောက်ျားပရိသတ်ယဟန်မိန်းမပရိသတ်လူယောက်ျားပရိသတ်လူမိန်းမပရိသတ်ခေါ်တဲ့ပရိသတ်၄ပါးလုံးကိုပဲမြတ်စွာဘုရားကအတုပါဘာဝနာကမ္မဋ္ဌာန်းစီးပြန်ခိုင်ပါတယ်အဲ့ဒီအတုပါဘာဝနာကမ္မဋ္ဌာန်းကိုတော့အာရိနဝအနုပါဒနာလို့ဒီလိုစာပေနဲ့ကသုံးတယ်မိမိခန္ဓာအိန္ဒြေဘခန္ဓာအိန္ဒြေရဲ့ယွန်းရှာဆက်စုပ်ပွဲအတုပါအချင်းအရာကိုညာနဲ့မြင်အောင်ကတ်ဆောင်ကြည့်တဲ့လုပ်ငန်းခွင်ဖြစ်ပါတယ်ဒီတော့ဣဇဒအလောင်းကောင်ရဲ့ယောရှာဆက်စုပ်ဘွယ်သဘောကိုညာနဲ့ထင်တဲ့အခါဗိဒ္ဓမိဗိဒ္ဓအလောင်းကောင်းရဲ့ယောရှာဆက်စုပ်ဘွယ်သဘောကိုညာနဲ့ထင်တဲ့အခါမိမိသင်နေတဲ့ပုံမှန်ကတ်ဆောင်ပြီးမိမိအလောင်းကောင်းရဲ့ယောရှာဆက်စုပ်ဘွယ်သဘောကိုလည်းတစ်ဖန်ပြန်ရှုပါရှုပြီးတဲ့အခါဣဇ္ဇဒရှုပြီးရင်ဗိဒ္ဓပြန်ရှုဗိဒ္ဓရှုပြီးရင်ဣဇ္ဇဒပြန်ရှုအဲဒီလိုဣဇ္ဇဒတလည်းဗိဒ္ဓတလည်းရှုလိုက်တဲ့အပိုင်းမှာမိအောင်မြင်မှုတော့သက်လာပြီဆိုရင်တော့ဘာလို့ပါလဲမိမိရာဂဖြစ်နေတဲ့ပုဂ္ဂိုလ်ရာဂဖြစ်မှုတဲ့ပုဂ္ဂိုလ်တွေကိုပြောင်းပြီးတော့အတုပဘာဝနာကမ္မထံစီးပြန်ပေးရပါတယ်။ဒါကြောင့်ဒီအတုပကမ္မထံသင်ကြားပေးလိုက်တဲ့အပိုင်းမှာဒကမာကြီးတယောက်ကတခါတော့ရှောက်ခုပါတယ်။တပိတော့အိမ်ရဒကာကြီးကိုတခါမှအတုပမရှုဘူးခင်ဗျာ။ဘာဖြစ်လို့လဲမင်းကြီးလေ
ဒီတကကြီးမရှိလို့ရှိရင်ဒီကလေးနှစ်ယောက်နဲ့တပြည့်တော့ဘယ်လိုနေပါ့မလဲဆိုပြီးတော့အဲ့ဒီအတွေ့ကဝင်နေတဲ့အတွေ့သူကိုအတုပဘယ်လိုမှရှုလို့မရဘူးမရှုရဖြစ်နေတယ်တဲ့ဒါပေမဲ့ဒီနေ့ဒီနေ့မောင်နှံနှစ်ဦးတို့အချင်းများကြတယ်စကားများကြတယ်အဲ့ဒီခါကြတော့မှတပြည့်တော့ကောက်ပြီးအတုပရှုလိုက်တာအောင်မြင်သွားတယ်ဗျာခဏတော့ဒီကကြီးတွေဒီမကြီးတွေကဟမ်အင်းကဒီကကြီးတွေဒီမကြီးတွေကအတုပရှုနိုင်ပါဘူးဟမ်ထက်တော့ထက်တယ်ဟုတ်တယ်မလားစိတ်ကတကယ်တော့ရောချဆက်သွက်ဖို့အနေနဲ့မြင်အောင်ဉာဏ်နဲ့မြင်အောင်အကြည့်ခိုင်းတော့လေမကြည့်ရဖြစ်နေတတ်ပြန်တယ်တဲ့အတုပအချင်းရဉာဏ်နဲ့မထင်တော့ဘာဖြစ်တယ်ဘာဖြစ်တယ်ဒီကကြီးတွေပြီးအိမ်ပြန်ပြေးကြပြန်ပြီးအိမ်ပြန်ပြေးကြပြန်ဟုတ်တယ်မလားဒါကြောင့်ဒီအတုပဘာဝနာဆိုတဲ့လက်နဲ့ကောင်းကရာဂကိုတိုက်ချစ်တဲ့နေရာမှာတကယ်လက်နဲ့ကောင်းတစ်ခုဖြစ်ပါတယ်ဒါကဥစဉ်တို့အဝိညာဏကအတုပအရှုွယ်ဖြစ်ပါတယ်။နောက်ထပ်သဝိညာဏကအတုပအရှုွယ်တစ်ခုရှိတယ်။အဲ့ဒီရှုွယ်ကတော့ဝိဇိယတုတ်တန်အစရှိတယ်။ထိုထိုတုတ်တန်ဒီမှာလည်းမြတ်စွာဘုရားဟောထားပါတယ်။မဟာသရိပ္ပရဏတုတ်တန်မှာလည်းမြတ်စွာဘုရားဟောထားပါတယ်။အဲ့ဒီဟောထားတဲ့ရှုွယ်ကတော့ပဋိကူလမနတိကာရယောရှာဆက်တို့ဖွယ်အနေအဖြင့်32ကုဋ္ဌာတတို့ရှုပါသုံးတန်တဲ့လုပ်ငန်းခွင်တစ်ခုဖြစ်ပါတယ်။အဲဒီတော့ပဋိကူလမနတိကာရအနေနဲ့ရှုပါတဲ့လုပ်ငန်းခွင်ကိုမပြောမီခုနကဘုန်းကြီးဒီသေအတုပနဲ့ပတ်သက်လို့ဝိပဿနာအကူပုံအပိုင်းလေးကိုတော့နည်းနည်းကြိုပြောလိုက်ရင်ဘုသဘောပေါက်လိမ့်မယ်လို့ထင်ပါတယ်။ခုနကအိသန္ဒဖိဒတရဏမှာအလောင်းကောင်းတည်းရဲ့ရောရှာဆက်တို့ဘယ်သဘောကိုညာနဲ့မြင်အောင်ကြည့်လိုက်တဲ့အခါယောဂီပုဂ္ဂိုလ်ကအိသန္ဒကိုအတုပရှုလိုက်မိဒကိုအတုပရှုလိုက်ဣဇ္ဇဒတလည်းပိဋ္ဌာတလည်းဒီလိုလှဲ့လေပြီးရှုလိုက်တဲ့အပိုင်းမှာဟောဝိပဿနာပိုင်းမှာသုံးဖို့နာမရူပပရိစ္ဆေဒဉာဏ်ပိုင်းတွေကယုတ်တိနန္ဒေကိုပရမတ်သို့ဆိုင်အောင်တည်တည်ထပ်ထပ်ပြီးဖြစ်တဲ့သူတော်ကောင်းအဖို့မကြမ်းမီအချိန်ကာလအတွင်းမှာဒီအတုပအလောင်းကောင်းကြီးကဘာဖြစ်သွားတတ်လဲကလပ်အမှုံလေးတွေဖြစ်သွားတတ်ပါလေအကြိမ်မဖြစ်ဘူးသားအတုပအချင်းအနေကညာနဲ့သိထင်လာလို့သိတဲ့မှာရာဂတွေကတော်တော်လေးအားမြော့သွားပြီး꽈ကြသွားပြီးဆိုရင်ထွေးချင်းခံမှာမိမိဝိပဿနာချက်ကုနိုင်ပါလေဘယ်လိုကုမယ်လို့မဲတော့အဲ့ဒီအလောင်းကောင်ကိုဖမ်းပြီးဓလေးပါဆိုင်လိုက်ပါဆိုင်လိုက်မယ်ဆိုလို့ချင်းကလပ်အမှုံလေးတွေဖြစ်တယ်ကလပ်အမှုံလေးတွေဖြစ်တဲ့အချိန်ကကြတာဒီကလပ်အမှုံလေးတွေကိုတမုံတမုံကိုတက်ခွက်လိုက်လို့ရှိရင်ပထဝီအာဘောတေဇောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရား၈ခုစီရှိကြပါတယ်။အဲ့ဒီသဘောတရား၈မျိုးထဲမှာတေဇောဓာတ်ပါတယ်။အဲ့ဒီတေဇောဓာတ်ကနောက်ထပ်ယုဂလအတိတ်အတိတ်ကိုဖြစ်စေနိုင်တဲ့စွာအားရှိတယ်။အဲ့ဒီတေဇောဓာတ်ကနောက်ထပ်ယုဂလအတိတ်တွေကိုဖြစ်စေနေသေးသမျှကလပလုံးဒီအလောင်းကောင်ကြီးဒီအလောင်းကောင်အနေနဲ့ဆက်လက်ပြီးတဖြည်းဖြည်းတည်ရှိသွားမယ်။ဒါပေမဲ့အဲ့ဒီလိုဒေသတတွေကနောက်ထပ်ကလအတ္တတွေကိုဖြစ်စေနေတဲ့ဆိုရင်ဒီယောနဲ့လာတဲ့အချိန်ခါမှာသတ္တသတိအလောင်းကောင်းကြီးလည်းပျောက်ပြန့်သွားတာပဲ။ဒါပြင်းနဲ့ဒီနေရာမှာဘုန်းကြီးသုတေသနာပြုကြည့်တော့ပြဿနာလေးတွေနည်းနည်းရှိတယ်။ဒီတည်သွားတဲ့ယုတ်ကလအလောင်းကောင်းကြီးကိုဘုန်းကြီးတို့သာပြင်းနေကြတော့ဥဒ္ဒဇယုတ်လို့ခေါ်တာတမှန်တယ်။ဒါပြင်းမဲ့လို့အဲ့ဒီဥဒ္ဒဇယုတ်မှန်ခဲ့လို့ရှိရင်အဲ့ဒီယုတ်ကလတည်သည့်အလုံးမတည်ရဘူး။အလောင်းကောင်းတန်တမ်းပါတည်ရှိတဲ့ယုတ်ကလအလုံးမကြည်ပါဘူး။မကြည်ပေမဲ့လို့တချို့တချို့ယောဂီများကရှင်နေတဲ့ယုတ်ကလတ်တွေတွတ်တော့ပြီးတွေ့နေတတ်တယ်။အဲ့ဒါဘာဖြစ်လို့လဲဆိုတာကြည်ပြသနာလေးတစ်ခုနော်။ဘာဖြစ်လို့ကြည်နေတဲ့ယုတ်ကလတ်ကလေးတွေတွတ်တူရတယ်ဆိုတော့အလောင်းကောင်ကလောလောလတ်လတ်ဖြစ်နေခဲ့မယ်ဆိုရင်ဒီအလောင်းကောင်ခန္ဓာအိမ်မှာပိုးတတဝအမျိုးမျိုးတွေမှီတင်းပြီးဖြစ်ပေါ်နေတယ်ဒါကတော့လက်ခံကြပါလိမ့်နော်။အဲ့ဒီပိုးလောက်ကလေးတွေကတခါတည်းအလောင်းကောင်သိသလိုမသိသေးပဲနဲ့ဆက်လက်ပြီးအသက်ရှင်နေစေဖြစ်ကြတယ်အမှန်ရှင်နေတဲ့ဖြစ်တဲ့ဒီဘောလောက်ကလေးတွေကိုပါရောက်ပြီးဓလေးပါဆိုင်လိုက်ပြီးတဲ့အခါအလုံးအမှုံဖြစ်သွားတယ်။အမှုံဖြစ်သွားတော့အမှန်ရှင်နေတဲ့ဖြစ်တဲ့ဘောလောက်တည်းရဲ့တဏ္ဍာမှာအ ਨੇ ဆုံးပမာဏအဖြစ်ကာယအကြည်ဓာတ်လို့ခေါ်ဆိုအပ်တဲ့အကြည်ယုတ်ကလအမှုံလေးတွေတော့ရှိပါတယ်။ဒါကအ ਨੇ ဆုံးပမာဏပါ။အဲဒီကာယအကြည်ဓာတ်လို့ခေါ်တဲ့ဒီအကြည်ဓာတ်ကလအမှုံလေးတွေရှိတော့ဒီအမှုံလေးတွေကိုပါရောနှောက်ပြီးယောဂီပုဂ္ဂိုလ်ကတွေ့လိုက်ခြင်းပဲဖြစ်ပါတယ်။တွေ့ရင်ကမရှုကောင်းဘူးလားလို့မေးတော့ရှုကောင်းပါရဲ့နော်အဲ့ဒီအမုံလေးတွေဓာတ်ခွဲပြီးတော့ခုနကမကြည့်တဲ့ယုတ်ကလအမုံလေးလည်းဓာတ်ခွဲကြည့်တဲ့ယုတ်ကလအမုံလေးလည်းဓာတ်ခွဲပြီးထိုယုတ်ပရမတရားတို့ရဲ့ဖြစ်ပြီးဖြစ်တဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုပါဖြစ်ခြင်းပြည့်ခြင်းဖြစ်အနိစ္စခန္ဓာရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုပါ
မပြေစည်းပဲအပြေခဲအခိုင်အမာနှစ်သာရအပြေဒီနေ့အတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှုပါဒါကဝိပဿနာကိုတဆင့်တက်ပြီးအတုပဘာဝနာကနေဝိပဿနာဘာဝနာတို့တဆင့်ပြောင်းသွားပုံပဲဒါကနေတဲ့အလောင်းကမနေ့ကရှင်နေတဲ့ခန္ဓာအိမ်မှာလည်းဘုရားရှင်ကအတုပဘာဝနာစီးပြန်ဖို့ရန်အတွက်ညွှန်ကြားထားပါတယ်အဲ့ဒီညွှန်ကြားချက်မှာလည်းမနေ့ကဝိဇ္ဇာသုတ်တံဆက်ရှိတဲ့ထိုထိုသုတ်တံနေမှာလည်းမြတ်စွာဘုရားကညွှန်ကြားတယ်မဟာသတိပ္ပဏသုတ်တံမှာလည်းညွှန်ကြားတယ်ညွှန်ကြားပြီမဲ့လို့ဥတည်ချက်ချင်းမတူဘူးဒီသုံးတဲ့ငုတ်ဒါတာကိုရှုတဲ့အပိုင်းမှာသမထဘိုင်းဝိပဿနာဘိုင်းဆိုပြီးကန္တနှစ်ခုရှိနေတယ်သမထဘိုင်းမှာကတော့ဣဇဒ32ခုထာတာတို့ရဲ့ယွန်ရှာဆက်စုပ်ဘယ်တဘက်ကိုအာယုယူပြီးစိုက်ခဲ့တော့ရှုခဲ့တော့ပထမဆန်းသမာဓိပေါက်32ခုထာတာကိုခြုံငုံပြီးတော့လဲရှုပရိကူလအနေအဖြင့်ယွန်ရှာဆက်စုပ်ဘယ်အနေအဖြင့်နှလုံးသွင်းခဲ့ရင်ပထမဆန်းသမာဓိပေါက်ပါတယ်32ခုထာတာတဲ့ကကုထာတာတစ်ခုစီတစ်ခုစီကိုအာယုယူပြီးတော့ယွန်ရှာဆက်စုပ်ဘယ်ပရိကူလတဘောအဖြင့်ရှုမသုံးတာခဲ့ရင်လဲပထမဆန်းသမာဓိပေါက်သောတော်ဘိဒ္ဓသူပုဂ္ဂိုလ်ကဒုချင်းကမှာဣဇ္ဇဒ32ခုထာတာကိုဇနစ်တကျရှုနိုင်ပြီဆိုရင်ရှုနိုင်တာကလည်းအကြောင်းကတော့ဒီလိုပါအာနာပါနသတိတမာတိဘာဝနာကိုသရုဒ္ဓဇံတမာတိစိတ်အောင်ထူထောင်ထားနိုင်တဲ့ယောဂီသူတော်ကောင်းအဖို့ထိုသရုဒ္ဓဇံတမာတိကြောင့်လင်းယောင်ကြီးတွေကတစ်ဖြတ်ဖြတ်ထွက်နေပြီထိုလင်းယောင်ကြီးတွေရဲ့စွန့်အင်အကူအညီကိုယူပြီးတော့ဣဇ္ဇဒမှာ32ခုထာတာဘိဒ္ဓမှာ32ခုထာတာလိုက်ရှုတွင်တွင်ကြီးရှုလို့ရတယ်ဘုလိုဝိပဿနာပဲရောက်လာတဲ့အချိန်ခါမှာလဲဣဇ္ဇဒ32ခုထာတာဝိဗိဒ္ဓ32ခုထာတာဒီမှာပြန်ပြီးတော့ရှုလို့ရပါတယ်လေးယောက်ကြီးဆိုရင်အကူကြီးတွေကအကောင့်နေတဲ့အတွက်ကြောင့်ဖြစ်တယ်အဲဒီလိုရှုလိုက်တဲ့အပိုင်းမှာခဏကဣဇ္ဇဒမှာတော့ဆံရတယ်ဗိဒ္ဓကိုပြောင်းပြီး32ခုထာတာတို့ရဲ့ယွန်ချာစက်စုပ်ပဲပရိကူလသဘောကိုအာယုယူပြီးရှုလိုက်တဲ့အပိုင်းမှာတော့ပရမဇန်တမာတိအထိမဆိုင်ပဲဥပ္ပစရတမာတိမြတ်တာစိုက်တယ်လို့ဒီလိုအဆိုရှိပါတယ်နော်ဒါကတော့လက်တွေ့သူจิตနာသူจิตင်းတဲ့အချက်တစ်ခုဖြစ်ပါတယ်။အဲဒီတော့ဥပ္ပဇ္ဇရတမာတိဇာနဲ့အပ္ပနာဇံတမာတိဆိုတာကအထွတ်ထိပ်ဆုံးရောက်သွားတဲ့ဥပ္ပဇ္ဇရတမာတိသာဖြစ်ပါစေသူကတော်တော်လေးမိကတ်တဲ့သဘောရှိပါတယ်နော်။တာမန်ယောဂီပုဂ္ဂိုလ်တွေအနည်းနဲ့ခွဲခြားဖို့ရန်အတွက်အလွန်ခက်ခဲတဲ့သဘောရှိတယ်။ဇာယံကချင်းကလည်းတူညီနေတယ်။ကြည့်ရှိစေတော့အဲဒီလိုဣဇ္ဇဒဗိဒ္ဓရှုတဲ့အပိုင်းမှာဒါကဇံကိုအလိုရှိခိုင်းရင်ဣဇ္ဇဒကြက်ရင်ဣဇ္ဇဒမှာစိုက်ပြီးပရမဇံတမာတိဆိုင်အောင်ရှုဘိဓာကြည့်ရင်လည်းဘိဓာမှာဥပ္ပဇ္ဇရတမာတိဇံဆိုင်အောင်ရှုပါဒါကသမထဘိုင်းယွန်ရှာဆက်တုပ်ပဲပရိကုလအနေအဖြင့်အတုပဘာဝနာလို့ခေါ်ဆိုအပ်တဲ့ပရိကုလပရိကုလမနတိကာရရှုပွားနည်းဖြစ်ပါတယ်။နောက်ရှုပွားနည်းတစ်ခုကတော့ဝိပဿနာဘိုင်းရှုခဲ့ဖြစ်တယ်။ဝိပဿနာဘိုင်းရောက်လာတဲ့အချိန်ခါကျတော့မိမိခန္ဓာအိမ်တို့ဘခန္ဓာအိမ်တို့ရဲ့ယွန်ရှာဆက်တုပ်ပဲအတုပအချင်းအားကိုဥသာပြီးပြီးရှုတဲ့အပိုင်းဖြစ်ခြင်းကြောင့်ထိုယောဂီပုဂ္ဂိုလ်ကမလုပ်ရတည်းဣဇာတ32ခုထာတာတို့ရဲ့ယွန်ရှာဆက်တုပ်ဘယ်တော့ကိုညာနဲ့မြင်အောင်ကြည့်ပြီးအတုပလို့ရှုမိဒ္ဓ32ခုထာတာတို့ရဲ့ယွန်ရှာဆက်တုပ်ဘယ်တော့ဒီပေါ်ညာနဲ့မြင်အောင်ကြည့်ပြီးတော့အတုပလို့ရှုရတယ်ဣဇာတတလည်းဘိဒ္ဓတလည်းရှုရတယ်အဲဒီလိုရှုတဲ့အပိုင်းတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ခွဲခြားနေဖို့မလိုဘူးလိမ့်တူမတူခွဲခြားဖို့လည်းမလိုဘူးမိမိရာဂဖြစ်နေတဲ့ပုဂ္ဂိုလ်အလုံးကိုခြုံငုံပြီးတော့လှမ်းပြီးရှုလို့ကရှုနိုင်ပါတယ်တယောက်စီတယောက်စီရှုလို့ကလည်းရှုနိုင်ပါတယ်အဲဒီလိုဣဇ္ဇဒရှုလိုက်ပရိဒ္ဓရှုလိုက်ရှုပါများလာတဲ့အချိန်ခါမှာထိုယောဂီပုဂ္ဂိုလ်ရဲ့နာတမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva မတွေ့တော့ပဲ32ကုဋ္ဌာတအစုပုံသာတွေ့နေလိမ့်မယ်ဉာဏ်နာတိစံတွေမတွေ့တော့ပဲလေယောင်ကြီးစွန့်ရင်နဲ့မှာတွေ့နေတဲ့တရိစ္ဆာန်မှန်သမျှကိုလည်းတရိစ္ဆာန်အနေနဲ့မမြင်တော့ပဲ32ခုထာတာတို့ရဲ့အစုအပေါင်းအဖြစ်နဲ့ညာနဲ့မှာထင်လာမယ်ထင်လာတဲ့အချိန်ခါမှာထိုပုဂ္ဂိုလ်ကဘာလုပ်ရသလဲဣတိဣဇာတံဝါကာယေကာယ ानु ပါတိဝိဟရတိဗိဓဝါကာယေကာယ ानु ပါတိဝိဟရတိဣဇာတဗိဓဝါကာယေကာယ ानु ပါတိဝိဟရတိစသည်ဖြင့်မြတ်စွာဘုရားမဟာသတိဗန္ဓသုတ်တံမှာညွှန်ကြားထားပါတယ်ဣဇဒရှုလိုက်ဘိဒ္ဓရှုလိုက်ဣဇဒတလည်းဘိဒ္ဓတလည်းထက်ခါထက်ခါရှုပေးရတယ်ရှုလိုက်တဲ့အချိန်ခါမှာ32ခုထာတာတို့ရဲ့ယွန်ချာဆက်စုပ်ပဲပရိကုလသဘောညာနဲ့ဘောလုံးပေါ်လာပြီဆိုရင်ထိုတွေ့တာမေမောနေတဲ့ရာဂတရားတွေကွာကြသွားလိမ့်မယ်နော်ဒါကရာဂတိုက်ဖြစ်တဲ့နေရာမှာကောင်းတဲ့လက်နဲ့တစ်ခုဖြစ်တယ်သို့တော့အဲ့ဒီတဲ့ကောင်းတဲ့လက်နဲ့မရှိတော့ဘူးလားဆိုတော့ရှိသေးတယ်အဲ့ဒီ32ခုထာတာကိုပဲအဲ့ဒီလို
用一下这个不得过了你那出来的钱看吗阿杜吧你那出来的钱看吗年年嘛这个金的路大概这个这个你那钱多比国家多比所以出有给不够的有个了梦里的国家本身的钱都要你的而且没将你的路靠住靠边一直在背着所以别个了梦里的屁屁端着包的平克人来做个了梦里的国家国家我皮肤是先把弄的而且国家大的国全国有一个脾气国家大的国家的国家的脾气这里把三岁吧三岁的年龄的这个梦的脾气梦的脾气的话我们三名书家把这个大的问题的本国无照片比如这里把三岁三岁比如先把脾气的这个梦的脾气而且梦的国家国家梦的梦吗梦的国家国家比国人成了高压达德嘎嘎啦巴瓦达德嘎嘎啦这里是阿扎嘎啦乌里是阿扎嘎啦阿拉是阿扎嘎啦所以的有个啦阿弥陀佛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 阿弥အဲ့ဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တစ်လက်ချင်းပြင်ပြီးတော့အဲ့ဒီကုဋ္ဌတာတိုင်းကုဋ္ဌတာတိုင်းမှာတည်ရှိတဲ့ယုတ်တရားတွေကိုချုံကုန်ပြီးတော့ရှုရတယ်။ချုံကုန်ပြီးတော့လက္ခဏာရဲ့သုံးဓာတ်တစ်လက်ချင်းပြင်ပြီးတော့ဝိပဿနာရှုရတယ်။32ကုဋ္ဌတာလုံးကိုလည်းချုံကုန်ပြီး32ကုဋ္ဌတာမှာတည်ရှိတဲ့ယုတ်တရားအလုံးကိုလည်းချုံကုန်ပြီးတော့ဝိပဿနာရှုရပါတယ်။အဲ့ဒီလိုရှုလိုက်တဲ့ဤကတော့ဝိပဿနာကိုတည့်ရပြန်ကုသွားတဲ့ဤစနစ်ဖြစ်ပါတယ်နော်။ကဲသဝိညာဏကအတုပရဲ့အဝိညာဏကအတုပခုသဝိညာဏကအတုပရှုွယ်နှစ်ခုသဝိညာဏကမှာခုဘာရှုွယ်လဲ32ကုဋ္ဌာသတို့ရဲ့ယွန်ရှာစတုပဲပဋိကူလသဘောကိုအာယုပြီးတော့ရှုတဲ့ရှုွယ်ပဲနောက်ရှုွယ်တနည်းကတော့ဗာလေဟိုဖိနပင်တုပမသုတ္တမြတ်မှာလာရှိပါတယ်ဖိနပင်တုပမသုတ္တမြတ်မှာဒီသတ္တဝါအတ္တိတ္တိယခန္ဓာအင်းကိုတက်ခွဲကြည့်လိုက်တဲ့အချိန်ကမှပို့လို့အမျိုးမျိုးတို့နဲ့ပြည်နေတယ်။ဒါဘုရားရှင်လည်းဟောထားတယ်။ဒီနေ့သိပ္ပံကလည်းလက်ခံပါတယ်။အဲ့ဒီပို့လို့တည်းဟာဘာလို့ကြတယ်လဲ။ဒီခန္ဓာအင်းကြီးတွေမှာဒီပို့လို့တည်းဒီခန္ဓာအင်းကြီးတွေမှာပဲအိမ်ထောင်ပြုကြတယ်။ဒီခန္ဓာအင်းကြီးတွေမှာပဲသာမွေးကြတယ်။ဒီခန္ဓာအင်းကြီးတွေမှာပဲရှင်ကြီးဆွံ့ကြတယ်ဒီခန္ဓာအင်းကြီးတွေမှာပဲရှင်ငယ်ဆွံ့ကြတယ်။ဒီခန္ဓာအင်းကြီးတွေမှာပဲသိကြည်ပြည့်စုံခြင်းအတုပါချကြတယ်။ခန္ဓာအင်းနဲ့ကပို့လို့တည်းသိလို့အပြင်မှာထွက်ပြီးအတုပါချတာရှိလား။မရှိနော်။ဒါကြောင့်ဒီခန္ဓာအင်းကြီးတွေဘာဖြစ်တယ်လဲ။ကိုယ်တော်တို့ရဲ့အိမ်ထောင်ရာသံမှုရာအင်းကြီးလည်းဟုတ်တယ်။ကျင်းကြီးဆွံ့ရာကျင်းငယ်အိမ်လည်းကျင်းကြီးဆွံ့ရာကျင်းကြီးအိမ်လည်းဟုတ်တယ်။ကျင်းငယ်ဆွံ့ရာကျင်းငယ်အိမ်လည်းဟုတ်တယ်။လေလို့ရှင်အတုပအချက်တရားသုတ်တန်တင်ညာကြီးလည်းဖြစ်တယ်။ဒါကြောင့်အဲ့ဒီဘိုးလောက်တို့နဲ့ပြည့်နေတဲ့ဒီခန္ဓာအင်းကြီးရဲ့ဒီအဖြစ်တွေကိုမြင်အောင်ကြည့်ပြီးဒီယုံရှာစက်တို့ကိုသဘောကိုအာယုံယူရအတုပအတုပလို့လည်းရှုနိုင်ပါတယ်။အဲ့ဒီအတုပဘာဝနာရှုွက်ကိုတော့မြတ်စွာဘုရားကဖိနဖိတုပမသုတ်တန်မှာဟောကြားထားတော်မူခဲ့ပါတယ်။အဲ့ဒီအတုပဘာဝနာကိုသတိတရားရှုပွားတတ်ပြီးဖြစ်တဲ့ယောဂီသတော်ကောင်းကအဲ့ဒီလိုရှုပါများလာရင်မဖြစ်တတ်တဲ့အမုံလေးတွေဖြစ်သွားတတ်ပါတယ်။ဘာဖြစ်လို့လဲ။ကလအမုံလေးကိုရှုပွင့်နေကြဖြစ်လို့ပါ။ဒီကလအမုံလေးတွေမဖြစ်ဘူးထားဘာလို့မလဲ။အဲ့ဒီပိုးလောက်တည်းကိုဖမ်းပြီးဒါလေးပါဆက်လိုက်ရင်ကလအမုံဖြစ်တယ်။အဲ့ဒီကလကလေးတွေတက်ခွဲပြီးတော့တစ်ခါမြင်ယုံတဲ့တွေကိုအနိစ္စဖြစ်ပြီးပြတ်တာကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုပါ။ဖြစ်ချင်းပြချင်းဖြစ်အနိစ္စခန္ဓာရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုပါ။မမြဲစည်းပဲအကြည့်ခဲအခိုင်မာနှစ်တရအပြည့်ဒီတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုညံ့နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုပါအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တလက်တည်တင်ပြီးတော့ဝိပဿနာကိုကူရတယ်အဲဒီရှုွက်ကမှလည်းအစ္ဆတဗိဒ္ဓနှစ်ဌာနလုံးရှုပြရပါတယ်အဲဒီလိုရှုပါများလာလို့ဉာဏ်ဒီကတော့ရင့်ကျက်လာရင်ဒါလည်းသဝိညာဏကသက်ရှိအတုပတစ်မျိုးရှုွက်ပဲနောက်ထပ်သက်ရှိသဝိညာဏကအတုပတစ်မျိုးရှိပါသေးတယ်ဒီခန္ဓာအင်းကြီးမှာတည်ရှိနေတဲ့ယုတ်ပြားကြီးကြည့်လိုက်လို့ရှင်ဒုက္ခန္တမကောင်းတဲ့အနတ်ရှိတယ်ဇေကုသယွံချက်ဆက်တော့ဘွယ်အနတ်အတ္တတည်းရှိတယ်ဟုတ်လားမဟုတ်ဘူးလား
ုတ်ကြပါအဲ့ဒီခန္ဓာအင်းကြီးမှာတည်ရှိနေတဲ့ဒီယုတ်တရားတွေကမကောင်းတဲ့အနတ်အသက်ရွှန်ရှာဆက်ဆက်ွယ်အယောင်အစင်အစရှိတဲ့အတုဖြင့်ရောထွေဆက်တင်ပြီးဖြစ်ပေါ်နေရတဲ့အတွက်အဲ့ဒီလိုမကောင်းတဲ့အနတ်အသက်ရွှန်ရှာဆက်ဆက်ွယ်မကောင်းတဲ့အနတ်အသက်ရောရှာဆက်ဆက်ပဲအစဉ်အနတ်အစတိတို့ဖြင့်ရောရှင်ရှုပ်ထွေးနေတဲ့ဒီအချင်းအကုန်ညနဲ့မြောင်တိပြီးတော့အတုပလိုလဲရှုနိုင်ပါတယ်ဒါလည်းသဝိညာဏကအတုပတစ်မျိုးဖြစ်ပါတယ်ပေါင်းလိုက်တော့အဝိညာဏကအတုပကတစ်မျိုးသဝိညာဏကအတုပက3မျိုးဖြစ်တယ်နော်3မျိုးကဘာတွေလဲ32ကောဋ္ဌာတရဲ့5လောက်ပဲခုမကောင်းတဲ့အနတ်အသက်စတိရောရှိရှုပ်ထွေးနေမှုရဲ့ပေါင်းလိုက်တော့ဘယ်လောက်လဲ3မျိုးအဲ့ဒီအတုပဘာဝနာတွေကိုခြေဖန်များစွာတက်ခါတက်ခါရှုပ်ပြရပါတယ်အဲ့ဒီလိုရှုပ်လိုက်လို့ရှိရင်ဘာဖြစ်တယ်လဲမိမိတို့ဒီယုတ်နံဒီအပေါ်၌တွေ့တာမဲမောနေတဲ့ရာဂတွေကွာကြသွားလိမ့်မယ်ယုတ်တရားပေါ်မှာဒီအတုပရှုပ်တယ်လို့နန္တရားတွေမှာအကုသို့နန္တရားတွေကတော့ရောရှာဆက်သို့ပဲဧကံစင်စစ်ဖြစ်တဲ့အတွက်ကြောင့်ဒီယုံတရားတွေကိုဒီအကုသိုလ်နန္တရားတွေကိုတော့အတုပါလို့ရှုနိုင်ပါတယ်။ဘာဖြစ်လို့လဲ။အကုသိုလ်တရားတွေဒီမကောင်းတဲ့အကျိုးကိုသာတင်းတင်းဧကံပြိမာဖြစ်တဲ့အတွက်ယုံရှာဆက်သို့ပဲကောင်းတဲ့စိတ်တွေစိတ်ထားတွေဖြစ်ကြတယ်။ဒီယုံရှာဆက်သို့ပဲကောင်းနေတဲ့စိတ်တွေစိတ်ထားတွေကိုလည်းသိသိပြီးတော့အတုပါလို့ရှုပြရတယ်။နောက်တစ်ခုကုသိုလ်တရားတွေပါတဲ့ဇောဝိတိစိတ်အစဉ်တွေလည်းရှိကြပါတယ်။ခောကုသိုလ်ဇောဝိတိစိတ်အစဉ်တွေဟာလည်းဒီကုသိုလ်သောဝိတိစိတ်အစဉ်တွေကိုအကြောင်းခံပြီးတော့အကုသိုလ်တွေထပ်ဖြစ်ခဲ့မယ်ဆိုရင်ဒုကုသိုလ်သောဝိတိစိတ်အစဉ်တွေကိုလည်းအတုပလို့ရှုနိုင်တယ်။ဘာကြောင့်လဲ။ကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်တွေတချို့နှလုံးမသွင်းတတ်တဲ့ပုဂ္ဂိုလ်များမှာမဖြစ်တတ်ဘူးလား။ဖြစ်တတ်ပါလေ။ဥမာကုသိုလ်ကိုအကြောင်းပြုပြီးအကုသိုလ်ဖြစ်တယ်ဆိုတာကငါဒီကောင်းမှုကုသိုလ်ပြုမယ်ပြုပြီလို့ရှိရင်ငါဒီလူချမ်းသာဆုတောင်းမယ်ဒီနာချမ်းသာဆုတောင်းမယ်ဆိုရင်ကုသိုလ်ကိုအကြောင်းပြုပြီးအကုသိုလ်ထပ်မဖြစ်ဘူးလားဖြစ်နေတယ်နော်အဲ့ဒီပုံစံလိုပေါ့ကုသိုလ်တွေကိုအကြောင်းပြုပြီးတော့လောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်မောဟတွေဖြစ်မယ်မာမနတွေဖြစ်မယ်အိတ်တံမိစရိယတရားတွေဖြစ်မယ်အဲ့လိုဖြစ်ခဲ့ရင်ဒီကုသိုလ်တရားတွေကလောဘဒေါသမောဟမာမနအိတ်တံမိစရိယအစရှိအကုသိုလ်တရားတွေဖြစ်ပေါ်လာအောင်ကျေတွပြုနေခြင်းကြောင့်ဒီကုသိုလ်တရားတွေကိုလည်းရွှန်ရှာဆက်သွယ်ပဲအနည်းအဖြစ်နှလုံးသွင်းပြီးတော့အတုပလို့ရှုနိုင်ပါတယ်အဲ့ဒီအနိစ္စဒုက္ခအနတ္တအတုပအချင်းရာတွေညနေမှာပေါ်လာပြီဆိုလို့ရှိရင်တော့အနိစ္စနေပြိုးပြီးအနတ္တဆုံးတဲ့အဖြစ်ယုံနာနှစ်ပါးနည်းနဲ့ဖြစ်စေခန္ဓာ၅ပါးနည်းနဲ့ပဲဖြစ်စေဒီယုတ်တရားနတ်တရားခန္ဓာ၅ပါးတို့ကိုလည်းအနိစ္စဒုက္ခအနတ္တအတုပအချင်းရာထင်အောင်ဝိပဿနာရှုရတယ်ရှုလိုက်တဲ့အချိန်ခါမှာယောဂီတော်ကောင်းရဲ့ဉာဏ်ကတော်တော်လေးထက်လာပြီခဏပြစ်စုံပန်တို့စိုက်ပြီးဆိုရင်တော့ထိုအချိန်ခါမှာဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ပုံကိုညာနဲ့မြောင်းကြည့်ပြီးဝိဇ္ဇာလည်းဖြစ်ဖြစ်သင်္ခါရလည်းဖြစ်ဖြစ်သတ္တိဖြစ်အဲ့ဒီအဝိဇ္ဇာသင်္ခါရဝิญဉာဏ်ရောက်တလနာဖတ်တာဝေဒနာတဏှဥပါဒါဘောဇာတိစရာမရဏဆိုတဲ့ဒီပရိစ္ဆသမုပ္ပါအင်္ဂါရတ္တိကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုရပါတယ်အဲ့ဒီလိုရှုလိုက်လို့ဝိပဿနာရှုခွက်တွေကတော်တော်လေးအားရလာပြီဆိုရင်တော့အဲ့ဒီမှာတော်လေးစိုက်ရှုခွက်ရူပတတကရှုနည်းအရူပတတကရှုနည်းဆိုတဲ့ဒီဝိပဿနာရှုနည်းတွေကိုတစ်ဆင့်တည်းပြီးရှုနိုင်ပါလေ။အဲဒီလိုဝိပဿနာရှုခွက်တွေတော်စုံစုံရှုလိုက်လို့စိတ်ထဲမှာတော်အယံကျင်းလာလာပြီ။ဒီယုတ်ဒီနန္ဒီရဲ့ဖြစ်မှုပြတ်မှုကိုခဏပြစ်စုံပန်ဆိုင်အောင်ဉာဏ်ထဲမှာရှင်းရှင်းလင်းလင်းတွေ့ပြီဆိုရင်တော့အဲ့မှာဥရိယပြညာအကျေရှုဘောနည်းဆိုတဲ့ရှုဘောနည်းတစ်ခုဝင်လာတယ်။အဲဒီရှုဘောနည်းကိုဘုရားရှင်ကအဓိကဥဒေပြီးတော့မဟာသတိပဏ္ဏသုတ်တံမှာဘယ်လိုညွှန်ကြလဲ။သမုဒိယဓမ္မနုဘတိဝါကာယတမေဝိဟရတိဝယဓမ္မနုဘတိဝါကာယတမေဝိဟရတိသမုဒိယဝယဓမ္မနုဘတိဝါကာယတမေဝိဟရတိသမုဒိယဓမ္မနုဘတိဝါကာယတမေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဓမ္မနုဘတိဝါဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖန်မှအထက်အရှိလေရှိသည့်ဖြစ်ရမူလေဝိဟရတိနေလေ၏ကာယတမေကာယ၌ဝါရူပကာယနာမကာယ၌ဝရဓမ္မနုပါတိဝါချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအပ္ပမန္တတအရှုလေရှိပြီးဖြည့်ဝဲမူလီဝိဟရတိနေလေ၏။ကာယတမေကာယ၌ဝါရူပကာယနာမကာယ၌သမုဒိယဝရဓမ္မနုပါတိဝါဖြည့်ကြောင်းသဘောနှင့်ဖြည့်ခြင်းသဘောချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအပ္ပမန္တတအရှုလေရှိပြီးဖြည့်ဝဲမူလီဝိဟရတိနေလေ၏။ဆိုပြီးတော့ဒီလိုညွှန်ကြားထားတယ်။အဲ့ဒီသဘောတရားရဲ့ညွှန်ကြားချက်နဲ့ပတ်သက်ပြီးတော့ဗိဏ္ဍမိတ္တမဲ့ပါဠိတော်ကြီးမှာ
လာရှိတဲ့အတိုင်းသံဃာဆရာတော်မြတ်ကလည်းဘယ်လိုဖွင့်ဆိုထားလဲအဝိဇ္ဇာသမုဒိယရူပသမုဒိယတဏှာသမုဒိယရူပသမုဒိယကာမသမုဒိယရူပသမုဒိယအာဟာရသမုဒိယရူပသမုဒိယနိဗ္ဗာန်တိလက္ခဏံဆိုပြီးတော့သမုဒိယမှာ၅ချက်ဝရကြတော့လေအဝိဇ္ဇာនិရောဓရူပនិရောဓတဏှာនិရောဓရူပនិရောဓကာမនិရောဓရူပនិရောဓအာဟာရនិရောဓရူပនិရောဓဝိပရိနာမလက္ခဏံဆိုပြီးဝရမှာလဲ၅ချက်ရူပခန္ဓာမှာဥဒိယ၅ချက်ဝရ၅ချက်ပေါင်းလိုက်တော့ဘယ်လောက်ရှိလဲ10ချက်ရူပခန္ဓာမှာဥရိယပြညာ10ပါးဝေဒခန္ဓာမှာလည်းဥရိယပြညာ10ပါးသိဉ္ဇခန္ဓာမှာလည်း10ပါးသင်္ခါရခန္ဓာမှာလည်း10ပါးဝိညာဉ်ခန္ဓာမှာလည်း10ပါးပေါင်းလိုက်တော့ဥရိယပြညာဘယ်လောက်ရှိလဲ50အဲ့ဒီရှုွက်တွေကိုရှုပါဆိုပြီးတော့ဒါဖော်ပြထားပါတယ်အဲ့ဒီရှုွက်ရှုတယ်ရင်အတွက်ဘုန်းကြီးဘက်ကလည်းတရားကြီးတွေကိုကြိုတင်ပြီးတော့ဟောနေလိုက်တာတော်တော်လေးပြသွားတယ်ဒီရှုွက်ကခုမှဆိုင်ရောက်လာတယ်ဘုရားရှင်ဆွလွန်နေတဲ့တတိပ္ပံရှင်စင်မှာလာတဲ့ရှုွက်ဖြစ်ပါတယ်။ဘာပြောတယ်လဲ။အဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤသင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤကံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤကမ္မဇယုတ်တို့ဤဖြစ်ခြင်းတဘော။သူကအဲ့ဒါဥဒိယရှုနည်းလို့ခေါ်ပါတယ်။အဲ့ဒါအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤတဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်ဤသင်္ခါရဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကံဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကအဲ့ဒီလိုရှုတဲ့ရှုခွက်ကိုတော့ပြည့်စည်ရတော့ဥဒိယတ္တနာအကြောင်းတရားအဖြစ်ဖြစ်မှုကိုရှုနည်းလို့ခေါ်ပါတယ်ကမ္မဇယုတ်တို့၏ဖြစ်ခြင်းတဘောဆိုပြီးအဲ့ကမ္မဇယုတ်တို့ရဲ့ဖြစ်မှုတဘောလေးကိုမြင်အောင်ကြည့်တာကိုတော့ခဏတော့ဥဒိယတ္တနာခဏအဖြစ်ယုတ်တရားတို့ရဲ့ဖြစ်မှုကိုရှုနည်းလို့ဒီလိုခေါ်ပါတယ်အလားတူပဲဒီပိဿုဘံအကြောင်းနဲ့မှာဘုရားရှင်ကအာဟာရသမုဒိယရူပသမုဒိယဆိုပြီးဟောထားပါတယ်။အထူးသဖြင့်လူသားများအတွက်အာဟာရအပေါ်မှာယက်တည်ပြီးအသက်ရှင်ရတာဖြစ်တော့ပိဿုဘံယုံတရားကိုဖြစ်ပေါ်စေတတ်တဲ့ပိဿုဘံအကြောင်းတရားဥဒိအကြောင်းတရားတွေထဲမှာအာဟာရကပြန့်ထန်းနေတယ်။ဒါကြောင့်အာဟာရလို့ပြောလိုက်ရင်အာဟာရနဲ့ပိဿုဘံအကြောင်းတရားချင်းတူညီနေတဲ့စိတ်ကုတုတွေလည်းထပ်သွင်းပြီးယူရပါတယ်။ဒါကြောင့်အဲ့ဒီရှုခက်ပါဆက်ပြီးယုတ်တရားမှပြောလိုက်ရင်ယုတ်တရားတွေကခொနကအဝိဇ္ဇာတဏှာဥပါဒာသင်္ခါရကံကြောင့်ဖြစ်တယ်ဆိုတဲ့ယုတ်ကကမ္မဇယုတ်အာဟာရကြောင့်ဖြစ်တယ်ဆိုတဲ့ယုတ်ကအာဟာရဇယုတ်ဥဒ္ဒုကြောင့်ဖြစ်တဲ့ယုတ်ကဥဒ္ဒဇယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကစိတ္တဇယုတ်ဆိုပြီးယုတ်၄မျိုး꿰တယ်အဲ့ဒီ꿰တဲ့အကြောင်းအကျိုးဆက်ဆက်ပြီးတော့စိတ်ဖြစ်ခြင်းကြောင့်စိတ္တဇယုတ်ဖြစ်၏စေတစေတသာယုတ်တို့ဤဖြစ်ခြင်းသဘောဥဒုဖြစ်ခြင်းကြောင့်ဥဒ္ဒဇယုတ်ဖြစ်ဥဒ္ဒဇယုတ်တို့ဤဖြစ်ခြင်းသဘောအာဟာရဖြစ်ခြင်းကြောင့်အာဟာရဇယုတ်ဖြစ်အာဟာရဇယုတ်တို့ဤဖြစ်ခြင်းသဘောဆိုပြီးဒီလိုရှုရတယ်။အဲဒီရှုတဲ့ပိုင်းမှာစေဖြစ်ခြင်းကြောင့်စေတဇယုတ်ဖြစ်ဥဒုဖြစ်ခြင်းကြောင့်ဥဒ္ဒဇယုတ်ဖြစ်အာဟာရဖြစ်ခြင်းကြောင့်အာဟာရဇယုတ်ဖြစ်ဆိုတာကပြည့်စည်ရတော့ဥဒိယတတနာအကြောင်းတရားအဖြစ်ဖြစ်မှုကိုမြင်အောင်ရှုနည်းလို့ခေါ်ပါတယ်။အကြောင်းတရားအဖြစ်ဖြစ်မှုကိုမြင်အောင်ရှုတယ်ဆိုတာကဘာပြောတာလဲ။အကြောင်းတရားတွေထင်ရှားတည်ရှိနေခြင်းကြောင့်အကျိုးတရားရဲ့ထင်ရှားဖြစ်ပေါ်လာမှုကိုမြင်အောင်ရှုတဲ့နည်းစနစ်လို့ဆိုလိုပါတယ်။အဲဒီလိုရှုခြင်းကြောင့်ဘာအကျိုးများရှိပါသလဲ။ဒီလိုတော့အမြင့်စရာရှိတယ်။အဲဒီအပိုင်းကိုဘုန်းကြီးဒီနေ့ဟောခြင်းလို့ပါနော်။အဲဒီတော့နောက်ကမ္မဇယုတ်တို့ဤဖြစ်မှုသဘောစိတ္တဇယုတ်တို့ဤဖြစ်မှုသဘောဥရဇယုတ်တို့ရဲ့ဖြစ်မှုသဘောအာရဇယုတ်တို့ရဲ့ဖြစ်မှုသဘောဆိုတဲ့ဖြစ်မှုလေးတက်တက်ကိုလည်းကွက်ရှုတယ်။ဒါကိုခဏတော့ဥဒိယတတနာလို့ခေါ်ပါတယ်။ခဏအဖြစ်ဖြစ်မှုတက်တက်ကိုမြင်အောင်ရှုတယ်နီး။ဝေဒနာတင်ညာသင်္ခါရဝိညာဉ်နဲ့မှလည်းပုံစံတူပါပဲနော်။ကဲနောက်တစ်ခုဘုရားရှင်ကဝေယဓမ္မနုပတိဆိုပြီးတော့ရှုွက်တစ်ခုဟောထားတယ်။အဲဒီရှုွက်ကိုအထက်ကရာဆရာတော်များကပရိသမီရာမဲ့ပါဠိတော်ကြီးအတိုင်းဘယ်လိုဖွင့်ဆိုထားလဲ။အဝိဇ္ဇာနိရောဓရူပနိရောဓောတဏှာနိရောဓရူပနိရောဓောကာမနိရောဓရူပနိရောဓောအာဟာရနိရောဓရူပနိရောဓောဝိပရိနာမလက္ခဏံဆိုပြီးတော့ဒီလိုဖွင့်ထားတယ်။အဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်ဤတဏှာချုပ်ခြင်းကြောင့်ယုတ်ချုပ်ဤဥပါဒံချုပ်ခြင်းကြောင့်ယုတ်ချုပ်ဤသင်္ခါရချုပ်ခြင်းကြောင့်ယုတ်ချုပ်ဤကံချုပ်ခြင်းကြောင့်ယုတ်ချုပ်ဤကမ္မဇယုတ်တို့ဤချုပ်ခြင်းသဘောဒီလိုရှိရတယ်။ဒီတော့မနေ့ကပြောခဲ့တဲ့အတိုင်းပဲဒီအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဒီဘယ်ခါကြမှာချုပ်မလဲအရဟတမေရောက်မှာချုပ်မယ်
အရဒမေရောက်မှချုပ်မယ်ဆိုတော့ဒီချင်းခါဒီမိမိတို့အရဒမေမရသေးဘူးဆိုရင်တို့အရဒမေရမယ်အချိန်ဒီအနာဂတ်လို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီအနာဂတ်အရဒမေရမယ်အချိန်မှာအဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံတို့နောက်တစ်ပတ်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ငိမ့်သွားခြင်းကြောင့်ပရိနိဗ္ဗာန်သုတိရဲ့နောက်ဆုံးမှာခန္ဓာ၅ပါးယုံနာတရားတို့ရဲ့နောက်တစ်ပတ်မဖြစ်တော့ချုပ်ခြင်းဖြင့်ချုပ်ငိမ့်ဖို့ကိုမြင်အောင်ရှုရပါတယ်အဲ့ဒီလိုရှုတဲ့အပိုင်းလေးမှာခန္ဓာကစိတ်ချုပ်ခြင်းကြောင့်စိရိသယုတ်ချုပ်ဤစိရိသယုတ်တို့ဤချုပ်ခြင်းသောဘောဥတုချုပ်ခြင်းကြောင့်ဥရဇယုတ်ချုပ်ဤဥရဇယုတ်တို့ဤချုပ်ခြင်းသောဘောဟာရချုပ်ခြင်းကြောင့်အာရသယုတ်ချုပ်ဤအာရသယုတ်တို့ဤချုပ်ခြင်းသောဘောဆိုပြီးအဲ့ဒီကံစီဥတုအဟာရအကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်နေတဲ့ယုတ်တရားတွေရဲ့အကြောင်းတရားချင်းရှာမရှိတဲ့ဘဲချုပ်ငိမ့်သွားခြင်းကြောင့်အကျိုးတရားတွေရဲ့ချုပ်ငိမ့်ဘုံကိုမြင်အောင်ကြည့်ပြီးတော့ရှုအောင်မှရှုခဲ့ဖြစ်ပါတယ်အဲ့ဒီမှာအဝိဇ္ဇာတဏ္ဍဥပါဒာသင်္ခါရကံအစရှိတဲ့အကြောင်းတရားတွေချုပ်ခြင်းကြောင့်အကျိုးတရားတို့ရဲ့ချုပ်ခြင်းပုံကိုမြင်အောင်ရှုတဲ့အပိုင်းကိုတော့ပြည့်စည်အပ်သောဝရဒသနအကြောင်းတရားအဖြစ်အပြစ်ကိုရှုနည်းလို့ခေါ်တယ်။ကမ္မဇယောစိတ္တဇယောဥဒ္ဒဇယောအာရဇယောတို့ရဲ့ချုပ်ခြင်းမှုတတ်တဲ့ကိုမြင်အောင်ရှုတာကတော့ခန္ဓာတော်ဝရဒသနခန္ဓာအဖြစ်ချုပ်မှုကိုမြင်အောင်ရှုနည်းလို့ခေါ်ပါတယ်။အဲ့ဒီလိုအကြောင်းတရားအဖြစ်ဖြစ်မှုပြင်းမှုခန္ဓာအဖြစ်ဖြစ်မှုပြက်မှုဒီဖြစ်မှုပြက်မှုနှစ်မျိုးကိုရှုလိုက်တဲ့အချိန်ခါမှာထိုယောဂဝသရပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာဖြစ်လာသလဲအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာသစ္စာ၄ပါးထင်ရှားလာတယ်ပဋိစ္စသမုပ္ပါသဘောတရားတွေထင်ရှားလာတယ်လက္ခဏာ၅မျိုးလည်းထင်ရှားလာပါတယ်နော်အဲ့တော့သစ္စာ၄ပါးဘယ်လိုထင်ရှားလာသလဲဘုန်းကြီးတရားဏိဒံစတဲ့အချိန်ခါကပြောခဲ့ပါတယ်။သစ္စာလေးပါးကိုထိုးထွင်းမသိတဲ့ပုဂ္ဂိုလ်များသည်သံသရာဝဆင်းရဲဒုက္ခကုန်မလားမကုန်ဘူးလား။မကုန်နိုင်ဘူး။အဲဒီတော့သစ္စာလေးပါးကိုထိုးထွင်းသိအောင်ပထမကျင့်ရအောင်။ကျင့်တဲ့အပိုင်းမှာသစ္စာလေးပါးမှာလောကီသစ္စာလောကုတ္တရာသစ္စာနှစ်မျိုးရှိတဲ့အ ਨੇ ကလောကီသစ္စာပိုင်းကိုပထမဉာဏ်ဉာဏ်သိနဲ့မြင်အောင်ကြည့်ရပါတယ်။အဲဒီမှာလောကီသစ္စာ၄ပါးကိုမြင်အောင်ရှုတဲ့အပိုင်းမှာဒုက္ခသစ္စာ၊သမုဒယသစ္စာ၊နှမကတော့လောကီသစ္စာတက်တက်ဖြစ်ပါတယ်။ဝဋ္ဌသစ္စာဖြစ်တယ်။ထိုဝဋ္ဌသစ္စာတရားနှမတို့ရဲ့ပြင်းစီရတော့ဥဒိယဗယတ္တနာခဏတော့ဥဒိယဗယတ္တနာသဘောတွေကိုမြင်အောင်ရှုခြင်းဒီသစ္စာ၄ပါးထေရှားလာပုံနဲ့ဆက်ဆက်နေတယ်။အဲ့ဒီဆက်ဆက်ပုံကိုအထက်ကရာဆရာတော်မြတ်ကရှင်းထားတယ်နော်။ယံဘာနာနိဗ္ဗာတိလက္ခဏာယံဘာယင်ကြီးသောအဝိဇ္ဇာသောတိသမုဒိယခန္ဓာနံသမုဒိယအဝိဇ္ဇာတိနိရောဓခန္ဓာနံနိရောဓံပတ္တတိဣဒမတ္တပစ္စယတောဥဒိယဗျာတတနံအဝိဇ္ဇာတနာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံကိုမြင်အောင်ရှုတယ်အဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေချုပ်ငိမ့်သွားခြင်းကြောင့်အကျိုးခန္ဓာ၅ပါးတော့ချုပ်ငိမ့်ဖို့ကိုမြင်အောင်ရှုတယ်။ဒါဒီရှုနည်းကိုတော့ဘာခေါ်လဲ။ပြည့်စည်ရတော့ဥရိယဗျာတတနာဒီလိုဥရိယဗျာညာနှစ်မျိုးရှိတယ်နော်။ပြည့်စည်ရတော့ဥရိယဗျာတတနာအကြောင်းတရားအဖြစ်ဖြစ်ပြရှုနည်းလို့ဒီလိုအတူကောပြောထားတယ်။အကြောင်းတရားအဖြစ်ဖြစ်ပြရှုနည်းဆိုတာကအကြောင်းတရားထင်ရှားရှိအကျိုးတရားထင်ရှားဖြစ်ပုံကိုလည်းမြင်အောင်ရှုတယ်။အကြောင်းတရားချုပ်ငိမ့်ရင်အညုတ္တိယချုပ်ငိမ့်ပုံကိုလည်းမြင်အောင်ရှုတယ်။အဲ့ဒီအပိုင်းကိုဘာခေါ်လဲ။ပြည့်စည်ရတော့ဥဒိယဗျာတတနာ။နောက်တစ်ခုအညုတ္တိယတို့ရဲ့ဖြစ်မှုပြက်မှုတတ်တဲ့ကိုမြင်အောင်ရှုတယ်။အဲ့ဒီအပိုင်းကိုတော့ဘာခေါ်လဲ။ခဏတော့ဥဒိယဗျာတတနာလို့ဒီလိုခေါ်ပါတယ်။ခဏအဖြစ်ယုတ်နံယုတ်တရားနံတရားခန္ဓာ၅ပါးတို့ရဲ့သုံးဖို့အကြောင်းခန္ဓာ၅ပါးအကျိုးခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြက်မှုကိုရှုနည်းလို့ခေါ်ပါတယ်။အဲဒီလိုရှုလိုက်တဲ့အပိုင်းမှာဘာအကျိုးရှိတယ်လဲလို့မြင်တော့ဣဇာတေဝပစ္စယတောစီဝခန္ဓာတောစဒွေတဥဒိယဗျာပတ္တတောပစ္စယတောဥဒိယဗျာတတနေနာသမုဒိယတေသံပကတဟောတိဇနကဝါဘောဓတောပစ္စယတောဥဒိယတတနေနာပစ္စယတောအကြောင်းတရားအဖြစ်ဥဒိယတဏိနာဖြစ်ခြင်းကိုမြင်အောင်ရှုခြင်းဖြင့်အတ္တတို့ယောဂဝသရပုဂ္ဂိုလ်ရဲ့တန်တား၌သမုဒိယသစ္စာသမုဒိယသစ္စာတရားဒီဘာကတံထင်ရှားလာသည်ဟောဒီဖြစ်၏ထိုချင်းကမှထိုပုဂ္ဂိုလ်တန်တားမှသမုဒိယသစ္စာထင်ရှားလာသည်အကြောင်းတရားအဖြစ်ဖြစ်မှုဖြစ်တယ်ဘယ်လိုအကြောင်းတရားအဖြစ်ဖြစ်မှုလဲအဝိဇ္ဇာတဏ္ဍဥပါဒံသင်္ခါရကံအစရှိတဲ့အကြောင်းတရားဒီထင်ရှားဖြစ်ခြင်းကြောင့်
အကျိုးခန္ဓာငါးပါးသင်္ချာဖြစ်ပုံကိုလှမ်းရှုအဝိဇ္ဇာတဏှာဥပါဒသင်္ခါရကအစရှိတဲ့အကြောင်းတရားတွေသင်္ချာဖြစ်ခြင်းကြောင့်အကျိုးခန္ဓာငါးပါးဤဖြစ်ပုံကိုရှုလိုက်တဲ့အပိုင်းမှာမြင်ပြီဆိုရင်နဲ့မမြင်ဘဲနဲ့တော့မဆွလို့ဘူးနော်ဝိပါဒနာဉာဏ်နဲ့သာမြင်ပါစေမြင်ရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာသမှုရိယအသက်စာသင်္ချာလာတယ်ဘာဖြစ်လို့လဲဇဏကဝါဘောဓတော်တဏကဝါဘောဓတော်ခန္ဓာငါးပါးယုံနာတရားတို့ကိုတည့်ရင်ဖြစ်ပေါ်စေတတ်သည့်ဇဏကအကြောင်းတရားကိုသမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွင်ဖို့သိမြင်ခြင်းကြောင့်သည်အကြောင်းတရားထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားထင်ရှားဖြစ်ပုံကိုဝိပဿနာသမ္မာဒိဋ္ဌိဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်တည့်ရင်ထွင်ဖို့သိမြင်နေသည့်အတွက်ကြောင့်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှသမှုရာသစ္စာထင်ရှားတယ်အဲ့ဒီစကားလေးကိုပြန်ကြည့်ပါစကားကြီးနေတယ်ငမကြီးနေဒီသမုဒိယသစ္စာကိုဟိုတိုင်းမှစွာသိရအတွက်ကအဝိဇ္ဇာတဏှာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းကြားဒီထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာငါးပါးထင်ရှားဖြစ်ပုံကိုသိမှသမုဒိယသစ္စာထင်ရှားတယ်အဲ့ဒီထင်ရှားတယ်ဆိုတဲ့စကားလေးကိုပြန်ပြီးတော့နောက်တစ်ဆင့်ဆန်းစစ်ကြည့်ပါဒီဝိဇ္ဇာတဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေဒီဒီဘဝခန္ဓာ၅ပါးရဲ့ဒုက္ခသစ္စာတရားရဲ့အကြောင်းရင်းဖြစ်တယ်။အဲဒါဒီဘဝခန္ဓာ၅ပါးဒုက္ခသစ္စာတရားရဲ့အကြောင်းရင်းဖြစ်တယ်ဒီဝိဇ္ဇာတဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေဒီဒီဘဝမှာပြည့်စုံပြည့်ထောင်တဲ့အကြောင်းတရားတွေဟုတ်သလား။မဟုတ်ကြဘူး။ဒီဘဝပြည့်စုံပြည့်ထောင်နေတဲ့ဝိဇ္ဇာတဏဥပါဒသင်္ခါရကံဒုက္ခအနာကခန္ဓာ၅ပါးဒုက္ခသစ္စာတရားတို့ရဲ့အကြောင်းရင်းတာဖြစ်တယ်။ပိစုံပန်ခန္ဓာ၅ပါးဒုက္ခသစ္စာတရားတို့ရဲ့အကြောင်းရင်းဟုတ်သလားမဟုတ်ကြဘူးဟောအတိတ်ကပြည့်စုံပြည့်ထောင်ခဲ့တဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကဒါလည်းပိစုံတာပိစုံပန်ခန္ဓာ၅ပါးဒုက္ခသစ္စာတရားတို့ရဲ့အကြောင်းရင်းဖြစ်ပါတယ်ဒီတော့အတိတ်ကိုလမ်းပြီးမရှုခင်ရင်အတိတ်ကပြည့်စုံပြည့်ထောင်ခဲ့တဲ့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားကိုသမ္မာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်တွေ့ဖို့ပြီးသိနိုင်ပါမလားမသိနိုင်ဘူးဘာဖြစ်လို့လဲမရှိ့မှာမရှိ့တာပဲနော်မရှိ့ဘူးဆိုလို့ရှိရင်သိမလားမသိဘူးမသိခဲ့လို့ရှိရင်အတိတ်ကထူထောင်ခဲ့တဲ့ပြုစုပြုထောင်ခဲ့တဲ့ဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာအကျိုးခန္ဓာ၅ပါးဒုက္ခသစ္စာတရားဖြစ်တာကိုပါသိအောင်မလားမသိတော့ဘူးမသိဘူးဆိုရင်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာသမှုရိယသစ္စာသင်ရှားမလားမသင်ရှားတော့ဘူးသစ္စာ၄ပါးမျက်မှောက်ပြုနိုင်မှနိဗ္ဗာန်ရမယ်ဆိုတာလက်ခံနိုင်ခဲ့ရင်ဒီသမုဒိယသစ္စာဟာသစ္စာ၄ပါးထဲမှာတစ်ခုအဖြစ်နဲ့မပါဝင်ဘူးလားပါဝင်နေတယ်ဒီသမုဒိယသစ္စာဟာလည်းယောဂဝဆရာပုဂ္ဂိုလ်တို့သိအောင်ယူဆအထောက်အမယ်တရားတစ်ခုမဖြစ်ဘူးလားဖြစ်နေတယ်နော်ဒါတိရှိရမယ်အချက်ပဲကဲနောက်တစ်ခုခဏတောဥဒယတတနိဌဒုက္ခသစ္စာပကတံဟောတိဇာတိဒုက္ခဝဘောဓတောခဏတောခဏအဖြစ်ဥဒယတတနိဌဖြစ်ခြင်းကိုမြင်အောင်ရှုမြင်ခြင်းဖြင့်ဒုက္ခသစ္စာဒုက္ခသစ္စာတရားတိဘာကတံထင်ရှားလာသည်ဟောတိဖြစ်၏ဒီခန္ဓာငါးပါးယုတ်တရားနံတရားတို့ရဲ့ခဏမဲ့ဆက်တည်းနဲ့ဖြစ်နေတဲ့သဘာဝလေးကိုမြင်အောင်ရှုအဲဒီလိုမြင်အောင်ရှုခြင်းဖြင့်ထိုယောဂဝဆရာပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒုက္ခသစ္စာထင်ရှားလာတယ်ဘာဖြစ်လို့ထင်ရှားလာလဲဇာတိဒုက္ခဝါဘောဓတောဇာတိဒုက္ခကိုထိုးထွင်း၍သိမြင်ခြင်းကြောင့်ဒီဇာတိဆိုတဲ့ဒုက္ခကိုထိုးထွင်းသိတယ်တဲ့ထိုးခြင်းကမှမြတ်စွာဘုရားဓမ္မစကြာဒေသနာအစရှိတဲ့ထိုးထွေးဒေသနာဒီမှာဟောထားပါတယ်ဇာတိပိဒုက္ခဇရာပိဒုက္ခဖြာတိပိဒုက္ခဇာဇရာပိဒုက္ခဖြာတိပိဒုက္ခမရဏပိဒုက္ခအစတိပိဟောထားတယ်ဇာတိတရားတိလည်းဒုက္ခပဲဇရာလည်းဒုက္ခပဲဖြာတိလည်းဒုက္ခပဲမရဏလည်းဒုက္ခပဲလို့ဒီလိုဟောထားပါတယ်အဲ့ဒီဟောထားခြင်းကြောင့်ဒီခန္ဓာငါးပါးယုတ်တရားတို့ရဲ့ဖြစ်ဖြစ်နေတဲ့သဘောလေးတက်တက်ကိုကြည့်ဒီဖြစ်ဖြစ်နေတဲ့သဘောကိုမြင်လိုက်လို့ရှိရင်အဲ့ဒီဖြစ်မှုတက်တက်ကိုမြင်နေတာဟာဒီသင်္ခါရတရားတို့ရဲ့ဇာတိဒုက္ခကြီးကိုသွားပြီးတော့မြင်နေတာတဲ့အဲ့ဒီခါမှာထိုပုဂ္ဂိုလ်ရဲ့တဏှာမှာဗာသစ္စာထင်ရှားတယ်ဒုက္ခသစ္စာထင်ရှားတယ်ဒါကြောင့်ဒီသင်္ခါရတရားတို့ရဲ့ခန္ဓာမဲ့ဆက်တသက်သက်ဖြစ်မှုကိုမြင်ခြင်းဒီဒုက္ခသစ္စာကိုထိုးထွင်းသိရခြင်းဆိုတဲ့အကျိုးတရားမရဘူးလားရရှိနေတယ်ဒါကြောင့်ဒီဒုက္ခသစ္စာကိုဥစဉ်တို့ခုလိုရောလောကီဘိုင်းမှာသိအောင်ကြိုးစားရမကြိုးစားခဲ့ရင်လောကုတ္တရာသစ္စာဆိုတာပေါ်နိုင်မလားမပေါ်နိုင်ဘူးလောကီမဂ္ဂသစ္စာကိုကြိုးစားအထောက်ပါမှလောကုတ္တရာမဂ္ဂသစ္စာကပေါ်လာမှာလောကီမဂ္ဂသစ္စာခေါ်တဲ့ဝိပဿနာဉာဏ်ကြီးကရင့်ကျက်လာတဲ့အဆုံးမှာ
Lagoda mega lisa code Lagoda nyani bola mafit, tamaditi nyani bola mafibare. Logi mega lisa diadega, adido mia uva lidia datine, jizu biu bema, Lagoda lisa diari, bola mafit, edwe. Yoga wasra bogodo di, logi mega lisa go boa on mia on chusa atua bare. Kudima. Adjondia api, shimu. ชุไลเดอะตั่วโยคีปุคคเยตันตะมาสมุทรยะทิสสาเทศะเดอะจุนยะโตยะผิหมุตะตะโกมีอองจิเดอะตั่วญาติดุขขะขอเดดุขขะโกทุรินติเจจะดุขขะทิสสาเทศะวิณัตตะกุปิสยะโตวะยะตะตะเนนานิโรธะทิสสาปะกะตังหอติปิสยะนุปาตินะปิสยะวะตะอนุปาทาวะโพธะโตปิสยะโตอะจองติยะอะภิวะยะตะตะเนนะชุบเญจิงโกชุเมญจิงภิ นิโรธะทิสสานิโรธะทิสสาเตยติปะกะตังเทศะลาติหอติภิกขุอวิชชาตนะอุปาทานติขะระกังอสัจฉิเตอะจองเตยติฉုံจิงตวาจิงจอกอะจุขันธะ5บาทโตยะปรินิพพานะสุติยะนอกสวยไหนนอกตะพันมะผิดต่อฉုံจิงภิกขุตวาเตอะนิฉုံจิงมุโกลัมภิมีอองชุชุไลจิงจอกบาจุสิเตโลเมรปิสยานุปาทินะอะจองเตยโตอิเทศะมะผิดบอจิงจอก วิสยาวันตังอโจอจองเตยทินชาชินีติอโจเตยโตอิอนุภาตวาโพธาโตนนตภัมมะภิมะภิโตฉုံจิงภิจองจิงหมู่โกโทตยะติเมญจิงจอกนิโรธะทิสสานิโรธะทิสสาเตยติปะกะตังทินชาลาติหอติภิอิอจองเตยโตยะฉုံจิงหมู่อวิสสาตนะอุปาทานติขะระกันโซเลกันอสัจฉิเตอจองเตยติฉုံจิงจิงจอก อาจารย์เตียทินชาชิมาဖြစ်ပေါ်လာနိုင်တဲ့အကျိုးတရားစုစုလည်းဖြစ်ခွင့်မရှိတော့ဘဲနဲ့ချုပ်ငင်းသွားတယ်ပရိနိဗ္ဗာန်စွတ်တည်းရဲ့နောက်ဆွယ်၌နောက်တစ်ဖန်မဖြစ်တော့ချုပ်ချင်းဖြစ်ချုပ်ငင်းသွားတယ်အဲ့ဒီချုပ်ငင်းမှုကိုသာမာတိတိညာပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖောက်သိမြင်တဲ့အတွက်ဒုပုဂ္ဂိုလ်ရဲ့တဏ္ဍာမှာနိရောဓသစ္စာသင်္ချာတယ်အဲ့ဒီအပိုင်းလေးကတော့တရားက
不了别年的这个老狗的人你让他这场考的阿丁给他打你的地方我明年的年没有后的了没后顾没后见着你们老给你让他这场考的有人看见了你老给你让他这场马来老给你让他这场老狗的人你让他这场说给他没有信老狗的人你让他这场考的用他的马丁和他第二天就你也不得阿丁给他打你的地方出来干了阿丽亚每年过年都也阿用去的内观的也撇的，老古的你罗达的啥撇的？我的妈个，乌尼亚比亚伢伢阿勇撇的，你罗达的啥？乌尼亚比亚伢伢阿勇撇的，你罗达的啥个嘞？白罗的啥嘞？罗没？为啥的呢？乌巴达的看那干啥事？讲的啊的的，那叫咩？看嘛，穷人多嘛？穷人多嘞？哎对，不是内观那书的也闹出来吗？看那阿爸有难的阿多人，老者怕没撇到穷人眼皮，穷人多不过面呢。哎，你穷人不过面，俺舒服，你屋里阿边娘辈方面说些个娘家的。哎，你娘家的呢，不得被养你不过的不？这个来对，修开来的，先看嘛，养你不过，这看娘家个了，发表的。不多的没几个不算的你要把面子的人全家人才能的保证去吧。要你不过的人看到两个人谁要把妈妈对了不的阿龙把妈妈洗了不做你就不要的。把妈妈对了把妈妈洗了不做把做的嘞。我不管有人没洗了不能人没洗了不全部变不嘞。没洗了偏偏你的第二天的人龙没洗了不了你就不要了。不要了来着跟你不多的人没洗给你你要把你把压力了天高。天天把的天天的对着那里封印你要吗不都打理的封印那边还长得不得比标我以为他把的都个拿着拿着嘛那边的不得比有啥理的得到理的开开的搬戏把的那现在就没去找没家的找你的哥哥这把呢这把有啥理的那那没中你的都把理的戏没中你的都把理的戏先找你这个照片个都第二个这个人没太好找了朋友这些没到了也罢了
这些人都给我的相公的这个我见没娘子的你看要起来我见没娘子的你是那个人谁给个这里天下就叫着我的下落便宜的话去吧不一样不一样那他那路上将近雷马的我的下落便宜去吧我见就业第一晚马的人没娘子的人都能按照我见没娘子的路对呢昨天的一天相公的这个要来要来了这个法律在心里没来着先别这边有先别这样嘛你把你把这个没公里面没面非要插进了这边有拉给把的这个知道你个把没戏对这个你没公公的满的里面里面把戏的知道你的过来没比吧没比比比没比了就知道你的皮的皮过这个陪路的保养的来但你知道你的皮的皮过这边有那那方没解雇别的而且今天不没解雇他就这边有十二多片上要醒了吧的这就是说一个方面性的这个就这路路也没高目了那么那里面里面是的这种一点皮的皮的没解雇是的皮的我皮的皮的没解雇不好苦这就是这路路也没高目了没了那方面的那方面要阿丑我来内板没压力不内板压我阿丑没没来内板压比比我来内板压比比什么中间最松比孙女家也没高木了看来都这个意思他没高木了他不高呢看什么了不今天修改了对没修的要比你阿哥对不要的不然都看见不然都修不来姑妈没要对的你阿哥不然都修不来他怕不要了没有娘也算也安路不过他们的安欧不高嘛的娘也说人安度佛个急来急忙吧的娘说这个你修改过等别你那个修路的没样样不要等别吧吗不等别吧我讲过了这个一点用心也没不要不嘛多比当年骗你个人哎你有啥龙安滚路口的我们当看到没不要看你路后差点说人压过压压这样没你用心就是一种气不路的安那般呢文理脱离论修的文理脱离修你用的不要路怎样呢多比这个没样没样的对咱修的这个面比心里背你们所以呢心里这个都够你们这个一点背了够吗没够太没好怎么了不要不嘛有你这个理论是啊后来这代表不要见个今天吗都目的啊我要这么多把地方给他的没无效的第一次的事啊叫你啊的天下品啊叫你啊天下品不啊叫你啊的重庆作业啊叫你啊重庆风我没有去过啊路地路上家里了娘家的娘家的爱戴过修过的就是那比较的我们身上的身上你个人的表达那里个就让你修推到里那把屁了嘞明明娘们没的压力过多比身上这口你有那种比方了没比方不要紧的你不理解怎么办你拿到过好的办法不如好的嘞按这个我是了将你这姑娘的这个怎么也别说呀那么好吧不你不理解怎么办的将你这雇用的你将就算的你的不是怎么办怎么的要求全地上的算案没事怎么帮你的算案没事这个人对进了这个人对下回地嘛这个人对自己的情况价嘛你他妈的你要不要骗过来面包吃好地嘛你将就算的你的不是怎么办怎么的要求来看看你的算案是吧这个人对没地的怎么样心情的身上你们所有的情况工作没那现在看到的请工作没把屁了来按这个我说了这个怎么就业建设呀那边没好不了不要请工作的应该你的文康比好看哎大家今天嘛屁不你的这个这是你的这是你的这是你的脑袋别的那这苦力你的风景看心表方面大家都把你那边的把这边那边嘛有多难度系列是有我的你的包给把的你有啥给我们带的哎对知道你这个嘞你们的不得比的检查的你们就一个家伙的而你检查二龙宫全国民朋友表演的你把五把地的在内盘六把地的在内盘出来去的把五把地的在内盘六把地的在内盘所以表现第六号的个把我一切干好来了没了你把一张口表来了是那么来那一点不够的细节的细节都不够的那来那一点这个楼的表现比了那五把地铁站内盘过来好的六把地铁站内盘过来好的我们嘛那个可以找到可以摸也可以内盘呢那个公年找到公年摸公年的内盘呗一路好的来是那你好结果把它变出来本领嘛那里哪里
妈他妈说的，这老百姓今天干，这没有，这也把他们变白，共产党没有变白了，把他变白家变的。那个以供养供养，多大以供养供养，摩诃以供养供养，去得第二的涅槃所比了。那个多大摩诃供养去得第二个涅槃路，后来所比第六，把他变白家的。那个供养多大供养摩诃供养，得到这个的涅槃路，没说了不所比第六把他变白了。阿拉都把看到那尼罗陀，看到阿巴陀也穷尽不过涅槃路了，这个尼罗好他的心。那你看过来看到都也穷尽眼，穷尽江苏比尼罗，把他变白眼，这边了没得不呢，没得不呢。